cuma pihak ni mana ni agak cuma change juga, cuma suit down ni, mana ngan aja ti, no cuma pihak ni change juga suit down ni ye ni, pihak ni cuma usah biar segera biar lah, pihak ni biar, ngan ngan ye luri gu, tensha ni ni mau jauh biji ni, ngan ye tensha tu tangible presence of God, pihak ni tensha ni ni mau jauh ni, ngan tua lah si je ni, pihak ni cuma usah biar le kama, cuma ye nolong nara mah, tu ye Tu ye wonder, tu ye pichin ni senau, popya biru biru. Mesti piat kena dene adu adu dua la cene piat kena macam ni. Hallelujah. Eri senaga aku mabe pih bola ramah hoba. Piat kena eri sena lurego panzen ni kebab u sakrega shikera macam ni. Cuma kebab u jema piambil cuma cici le kama. Luda arane ewa piat panzen greya bini. Piyad kenga, tuh ne adu adu si cengker. Tuh ye tensiare nyamau tone, tuh ku luan cungbi le. Tuh ye bong sure nyamau tone, luda ha luan cungjin kaya. Lepas mana tuh awis sari awis amlo, tuh ah piyad ye bong ne bi le akama. Tuh ye apa ma piyad kenga, tuh ye awik a piyad ye bong me bi le. Tuh ye luan cungbi jin kaya le iya ka piyad kenga nyamau tone bi le. Payah kan, alam tu luda ni nikah biru, luda aku tua lah zire. Eri biar, payah kan ni rai malay. Terus ni adu adu, made haya pujen, adu adu gua tua lah jenis sihir esrau. Cuma ru dream ni ya. Cuma rau jire kan, payah kan ha, luda aku tu ye nyamau ni adu tua lah zire jenis esrau ha. Aku mah payah kan pelarai ayam ho, kebab u sa kerega payah kan ye. Aluro pete suap ni ari, Hallelujah. Ini ni mau do, di ni malay be, piad kena cuma rugu pejen. Ini ni mau do ne, ya kuke kala malay, cuma rugu tuha, tuwala sijen. Hallelujah. Laku ti biro piad cima ma, ame, cuma rugu ada kah dalem ame ni dajar. Cuma rugu tuwala murid he ma, kodi aude jongkan, kodi aude joza, kodi aude apisha. Lo emak payah uko, payah kari kama tu, kau tu lo ada sih, payah lo bi me bi, payah bye bye, so bi pian luar eh. Ini lo mew concept ni cuma ruat tua la jar. Tapi me cuma ruat nugu betul ye, payah kene alu luar am hobo. Payah kene ni nyam cuma uzaga piore. I want to go with you tangibly. Tangible suraga balai. Kain tu elu yari, mian lu yari, ayam yu piora. Payah piore ngam ye mau doha, then boma tensha zuan elu lu cina. Ngamnya mau tu, tem nyentui biru nias senai ma, ngah tuala zijane, ngah tadami le orang aku piopia ba, ngah tadami yo eri adua lojane nalongda, pelabu sanga labu yandua, piaga zaga piu kainet, cuma yongji le aku kala ha, piaga kene ha, tengu tu ye tensiare ngamnya mau tu ne, posang bilai me, nierai ma tem piaga ngamnya mau tu aku tensia tingtazwa, kanzaya me cengiau labi pide, ayenonga mati matane. Takhatiya mama ten kanzaya ram yu shi gaun shi leme. Takhatiya ma paya atan jaya ram yu pi gaun pi leme. Takhatiya ma paya ye nogo bato ye pwimbya jen kanzaya ram yu pi gaun pi leme. Ame ku kala ma paya atgen tingo pwimbya jene. Tu ye mnyamau do ne toala zi jene. Tu ye ten shaare, tu ye atan wu jamaru gu jya zi jene. Tu ye gaungin pwinlite nena meema jamaru gu atashin zi jene. Hallelujah, hallelujah. Di paya ye aluro. Nyamau doha, piyah pijen ha, kebawa usah kerja sura, cuma rumyer. Tapi luda arane iwa ha, apit dia sura iya, terus ye bawari ma, wenyau lara kama. Terus sah biro luda iya, air nyamau doha ni, sah biro pomnor. Apit dia wenyau lara kama, luha, piyah ye nyamau doha ni, asal tu apit doar. Macam ni la, cuma rumye bawah ada dale ma, piyah ye nyamau doha ni, asal tu apit dek cini si. Ari cini ma, cuma ruh apa yang ni mahu berbaca orang satu beli, apa yang mana tadi abjad diari ko cuma ruh tuar eh tuaja. Ari abjad diari ma cuma ruh jenle eh kama, bapa lalai sura, koko ko sejauh cina sahden biru niayulai. Atere ma, apa yang ngan sesen lu mayaroh busure atu dia winlai. Eru arane iwa balu le, bone. Ni ni kan yau eh kama, apa yang ngan turu ko share. Cuma ni dua pergi aku bawa jangan kini tu angin sekarang itu sama. Ni itu cina. Tu orang ni tawar sen payah kini jual rumah itu atangku. Lulu mayar itu jalan. Atau nama lucu ngah orang apa orang bongkai ni jai.
ထာဝရအရှင်ဖရာသခင်ကလည်းသင်သည်အဘယ်မှာရှိသနည်းဟုလူကိုခေါ်တော်မူလျင်လူကလည်းဥယျာဉ်၌ကိုတော်၏အတန်ကိုကျွန်တော်ကြားလျင်အဝတ်ချီးစီးရှိသောကြောင့်ကြောက်၍ပုန်းလျက်နေပါသည်ဟုပြောလေ၏ဖရာရဲ့မျက်မှောက်တော်ရဲ့မျက်မှောက်တော်သူတို့ရဲ့အပေါ်မှာပျောက်သွားတဲ့အခါဖရာရဲ့မျက်မှောက်တော်နဲ့သူတို့အဆက်အသွယ်ပြတ်သွားတဲ့အခါလူကဘာတွေဝင်လာတော့လဲဆိုကြောက်ရွံ့ခြင်းတွေဝင်လာတယ်ရှက်ကြောက်ချင်းတွေဝင်လာတယ်။အဲ့ဒီအပြင်အဲ့ဒီအရာကဘေးကိုသူတို့ပို့လိုက်လဲဆိုဖရားရဲ့မျက်မှောက်တော်ပြင်ပကိုပို့လိုက်တယ်။သွားပြီးတော့ဖရားမျက်မှောက်တော်ကနေပုံးစေတယ်။ဒီလိုလူအချို့တွေလည်းဖရားရဲ့မျက်မှောက်တော်ကနေပုံးနေတဲ့လူတွေရှိတယ်။ဖရားသခင်ငါတို့ကိုလက်မခံတော့ဘူး။ဖရားသခင်ငါတို့ကိုမလိုချင်တော့ဘူး။ဖရားသခင်ကငါတို့ကိုမတွေ့ချင်တော့ဘူးလို့ထင်ပြီးတော့ရှက်ကြောက်ချင်းတွေကြောင့်ပုံးနေတဲ့လူတွေရှိတယ်။ဟဲ့မိတ်ဆွေအရန်အံ့ဩစရာကောင်းတယ်။ဖရားသခင်ကအဲ့ဒီလူလင်မယားကိုရှာတယ်။ဒီနေ့အဲ့ဒီလိုပဲဒီနေ့မှာမိတ်ဆွေကိုဖရာသခင်ရှာနေတယ်။ဒါဖရာသခင်ရဲ့နှလုံးသားဖြစ်တယ်။ဖရာသခင်ကသူ့ရဲ့မျက်မှောက်နဲ့လူသားနဲ့ခွဲခွာခြင်းနဲ့သူမဟုတ်။အပြစ်ထဲမှာရောက်နေတဲ့လူသားနှစ်ယောက်ဖြစ်နေလျက်နဲ့ပင်လေဖရာသခင်ကသူတို့နှစ်ယောက်ကိုရှာနေသေးတယ်။မိတ်ဆွေသိလား။ဖရာရဲ့မျက်မှောက်တော်ကကျမတို့ကိုရှာနေတယ်။ဒီနေ့မှာလည်းမိတ်ဆွေကိုရှာနေတယ်။အာမင်ဝနေ့ဇာကဘာလဲဆိုတော့အဲ့လူလင်မယားကသူတို့ထင်တာဖယားကသူတို့ကိုအလိုမရှိတော့ဘူးရှက်စရာကောင်းနေငါတို့ဟာအပြစ်ပြုတ်မိပြီဆိုပြီးတော့အဝေးမှာသွားပြီးတော့သူတို့ကပုန်းခုန်နေဒီနေ့လူလင်မယားဆိုတာလေဝန်းနေစရာပဲအဝေးမှာနေဖို့ရန်အတွက်သူတို့ဆုံးဖြတ်လိုက်ကြတယ်ဖယားရဲ့မျက်မှောက်တော်ရဲ့အဝေးမှာနေရင်အဆင်ပြေမယ်လို့သူတို့ထင်ကြတယ်အဲ့ဖယားသခင်ကလေအဲ့ဒီလူနေရောက်ကိုဘာပြောလဲဆိုတော့မင်းတို့ဗမာလေလို့မေးတယ်အဝေးစရာကောင်းနေနော်အပြစ်လုပ်ထားတာတကယ်တော့သူတို့နှစ်ယောက်ကကျမတို့သားဆိုအပြစ်လုပ်ထားတဲ့လူနဲ့တွေ့ပြီဆိုရင်အရင်ဆုံးမေးမယ့်အရာဘာလို့အပြစ်လုပ်တာလဲလို့အရင်မေးမှာဟုတ်လားဘာလို့အပြစ်လုပ်တာလဲမင်းတို့ဒီအသီးလေးတောင်မှမစားဘဲနဲ့မအောင်နိုင်ဘူးလားတတော်စားခြင်းလေလားနော်ကျမတို့လူသားဆိုရင်အဲ့လိုမေးမှာနော်ကျမတို့ကလူတယောက်နဲ့တွေ့ပြီဆိုအပြစ်တင်ဖို့ရန်အတွက်အရန်လွယ်တယ်အပြစ်ဆိုရင်မြင်ဖို့ရန်အတွက်အရန်လွယ်တယ်အရန်ပြိုးဖို့ရန်အတွက်လည်းမြန်းတယ်ဒါလူရဲ့သဘောတွေဒါပေမဲ့ဖယားသခင်ကလူကဲတော့မဟုတ်ဘူးဖြစ်တယ်အာမင်ဖယားသခင်ဖယားဖြစ်တယ်အဲ့ဒီပြင်ဖယားသခင်ရဲ့နှလုံးသားကိုဒီမှာမြင်အောင်ကြည့်ကြည့်ပါဖယားသခင်ဘာပြောလဲဆိုတော့မင်းတို့ဗမာလေ Where are you ဗမာလေမင်းတို့တနည်းအားဖြင့်ပြောရမယ်ဆိုရင်ဖယားသခင်ကလူသားနဲ့ဆက်လက်ပြီးတော့မိသားယာဖွင့်ခြင်းနေသေးတယ်ဆိုတော့ကျွန်မမြင်ရတယ်လူရတော့ပြကြောင့်သူရှက်ကြောက်ပြီးတော့အဝေးကိုထွက်သွားဖို့သူစဉ်းစားပေမဲ့ဖယားသခင်ဒီလူသားကိုတွေ့ချင်းဇဲပဲဖြစ်တယ်လူသားနဲ့ဆက်ပြီးတော့မိတ္တဟာယဖွဲ့ချင်းဇဲပဲဖြစ်တယ်ဆိုတာကျွန်မတို့မြင်ရတယ်ဒီနေ့မှာဖယားသခင်ဟာလူသားကိုမျက်မှောက်တော်တွေကနေထုတ်ချင်တဲ့ဖယားမဟုတ်ပါဘူးလူသားကိုသူ့ရဲ့မျက်မှောက်တော်ထဲမှာပြန်လည်ပြီးတော့နေရာချချင်တဲ့ဖယားဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့လူသားကိုမေးတယ်မင်းတို့ဘမလဲနောက်တစ်ခွန်းထပ်ပြောတယ်ဘာကြောင့်ပုန်းနေတာလဲ Why are you hiding ဘာကြောင့်မလို့ပုန်းနေတာလဲငါ့မျက်မှောက်တော်ကနေဘာကြောင့်မလို့ပုန်းနေတာလဲဖခင်ကမေးတယ်ဒီမှာလေဖခင်ရဲ့နှလုံးသားကိုမြင်ကြည့်ပါကဘာကြီးတစ်ခုလုံးကိုဖန်ဆင်းတဲ့ဖခင်နေလာကြဲတွေကိုချိတ်ဆွဲတဲ့ဖခင်သရိတ်စင်ညားစွာကိုဖန်ဆင်းတဲ့ဖခင်လူကိုအသက်ပေးတဲ့ဖခင်လူဆိုတာဟာတတော်တခုမဟုတ်ဘဲနဲ့မြေကြီးလုံးလေးပဲဖြစ်တယ်ဒါပေမဲ့အဲ့ဒီမြေကြီးလုံးလေးကိုအသက်ဝင်အောင်လုပ်ပြီးတော့အဲ့ဒီလူကိုလူသားဆိုတဲ့တတော်ဖြစ်ဖို့ရန်အတွက်ဖခင်ကဖန်ဆင်းခဲ့တဲ့ဖခင်အဲ့မဲ့အဲ့ဒီဖခင်ကလေလူသားကိုဘလောက်ထိချစ်လဲဆိုလို့ရှိရင်အဲ့ဒီလူသားပုန်းနေတာဖခင်ကိုရင်မဆိုင်ရဲလို့ဖခင်နဲ့အဆက်အသွယ်ဖြတ်ဖို့ဆုံးဖြတ်ထားတဲ့လူသားပုန်းနေတာကိုဖခင်ကရှာနေစေပဲဖြစ်တယ် Where are you and then not to contact me တယ်ဘာကြောင့်ပုန်းနေတာလဲဘာကြောင့်ပုန်းနေတာလဲတနည်းအားဖြင့်ပြောရမယ်ဆိုရင်ဖခင်ကသင်တို့ကိုမျက်မှောက်တော်ထဲကနေမနှင်ထုတ်ချင်ဖခင်ကသင်တို့ကိုဆက်လက်ပြီးသူမျက်မှောက်တော်ထဲမှာနေရာပေးခြင်းနေသေးတာဖြစ်တယ်ဒါပေမဲ့လူသားဟာလက်မခံနိုင်လူသားကသူ့ရဲ့ရှက်ကြောက်ခြင်းနဲ့သူ့ရဲ့အပြစ်တင်ခြင်းတွေနဲ့သူ့ရဲ့အထဲမှာအပြစ်တရားကအစိုးရသွားပြီးဖြစ်တဲ့အတွက်ကြောင့်မို့လို့သူဟာဖခင်ရဲ့မျက်မှောက်တော်ထဲကိုမလာခြင်းတော့ဘူးဖြစ်တယ်အဲ့ဒီပြင်ဖရားရဲ့မျက်မှောက်တော်တွေမှာနေလို့လည်းမရတော့အဲ့ဒီအတွက်ဖရားသခင်ကထုံနေရမှာပြင်ဆင်တယ်ဘာလို့လဲဆိုလို့ရှိရင်အဲ့ဒီကောင်မအာရန်နဲ့အေဝါသူတို့ရဲ့ပတ်ပတ်လေးမှာသီရွက်လေးတွေသူတို့ကဝစ်ပြီးတော့သူတို့ရဲ့အဆက်ကိုသူတို့ဖုံးကြတယ်အဲ့ဒီအဲ့လိုမျိုးလုပ်တဲ့အရာဖရားမြင်တဲ့အခါဘာလို့လဲဆိုလို့ရှိရင်ဒရိစန်တကောင်ကိုတတ်ပြီးတော့အဲ့ဒီဒရိစန်ရဲ့အကြီးခွန်နဲ့သူတို့ကိုဖုံးအုပ်ပေးတယ်
ဒါဘာကိုပုံဆောင်လဲဆိုသခင်ယေရှုခရစ်တော်ဘုရားကိုပုံဆောင်တယ်ဒီသရေဆန်ဟာကျမတို့အတွက်တနေ့မှာအသေးခံတဲ့တိုးတငယ်ယေရှုကိုပုံဆောင်တာဖြစ်တယ်ဘုရားကဘာကိုပြောနေလဲဆိုမင်းတို့ဟာငါရဲ့မျက်မှောက်တော်ကနေအဆက်တွေပြတ်သွားပြီမင်းငါဟာတိုးတငယ်ယေရှုအပြင်ငါရဲ့မျက်မှောက်တော်တွေမှာမင်းတို့ ਨੇ ပြန်လည်ပြီးတော့တွေးဆုံဖို့ရန်အတွက်ငါပြင်ဆင်မယ်လို့ဘုရားသခင်ကကြိုတင်ပြီးတော့ပြောခဲ့တာဖြစ်တယ်ဟာလေလုယာဟာလေလုယာထို့တိုင်းမင်းလွန်ခဲ့တဲ့နှစ်2000မှာယေရှုခရစ်တော်ဟာလောကကြီးကိုဆင်းကြွလာတယ်ကျမတို့ရဲ့အပြစ်များအတွက်အသေးခံပြီးတော့ကားတိုင်းပေါ်မှာဒီလိုပြောခဲ့တယ်အမှုပြီးပြီလို့ပြောတယ်အဲ့ဒီခါမှာကျမတို့ရဲ့အပြစ်ကြွေးအားလုံးကို तू ဟာဆေးကြောပြီးကျမတို့ရဲ့ရှက်ကြောက်ခြင်းမပြည့်စုံခြင်းအပြစ်တရားတွေဇာတိအပြစ်တွေကျမတို့ဗီဇာအပြစ်တွေအားလုံးကို तू ဟာဆေးကြောပြီးတော့ဖယ်ရှားပြီးတော့ဖယားသခင်နဲ့ကျမတို့ကိုပြန်လဲပြီးတော့မိတ္တဟာယာဖွဲ့စီတယ်ကျမတို့ဟာပြန်လဲပြီးတော့ဖယားရဲ့မျက်မှောက်တော်ထဲမှာနေထိုင်ခွင့်ရတဲ့သူတွေဖြစ်လာစေတယ်။ hallelujah amen ဒီ agency ဟာဖယားသခင်ရဲ့ agency ဖြစ်တယ်။ဖယားသခင်ရဲ့လူသားနဲ့ပြန်လေပြီးတော့အတူနေခြင်းနဲ့အတွက်ကြောင့်ဖယားသခင်ပြင်ဆင်ထားတဲ့ကဘာဦးကလေးက agency တော့ဖြစ်တယ်။ကျွန်မဘာကြောင့်မလို့ဒါကိုရှင်းပြနေရသလဲဆိုရင်ဖယားသခင်ဒီကျွန်မတို့နဲ့အတူရှိခြင်းသောဖယားသူရဲ့မျက်မှောက်တော်နဲ့ကျွန်မတို့နဲ့အတူတူတွာလာခြင်းသောဘုရားသခင်ဖြစ်တယ်။ဘုရားရဲ့ agency ကလူသားကိုတယောက်တည်းတွာဖို့ရန်အတွက်တစ်ခါမှ agency မရှိခဲ့။ဘုရားသခင်ကလူသားနဲ့အတူတူအမြဲတမ်းသူ့ရဲ့မျက်မှောက်တော်အတူတွာဖို့ရန်အတွက်သူဟာ agency တော်ရှိခဲ့တာဖြစ်တယ်။ hallelujah ။ amen ။ amen ။မိတ်ဆွေတို့လားအဲ့ဒီအတွက်သူဟာသမိုင်းတစ်လျှောက်မှလည်းပဲယေရှုမကြွလာခင်မှာလူသားတွေနဲ့အတူတူတွာလာနိုင်ဖို့ရန်အတွက် तू ပြင်ဆင်ခဲ့တယ်။ तू တဲတော်အဖြစ်မောရှေခေတ်ကာလမှာပြင်ဆင်နေအဲ့ဒီတဲတော်မှာ तू ဆင်းကြွလာပြီးတော့လူသားနဲ့မိသားအားဖွဲ့တယ်။လူတွေကညစ်ညူးတယ်အပြစ်တရားကိုပဲကြိုက်တယ်။သူတို့ရဲ့နှလုံးသားအစင်သက်မဖြစ်တဲ့အခါမှာယစ်ပရောဟိတ်မင်းဆိုတဲ့လူတယောက်နဲ့ပဲ तू ထိတွေ့ခွင့်ရတယ်။ဒါပေမဲ့လည်းဖယားသခင်ဟာလူသားနဲ့ထိတွေ့ခြင်းနဲ့အတွက်ကြောင့်အဲ့ဒီနေရာမှာတစ်နှစ်မှာတစ်ချိန်လာရောက်ပြီးတော့ထင်ရှားတယ်။လူကိုအတွေ့ခံတယ်။စကားပြောတယ်အဲ့ဒီတော့မှဒါဝိရဲ့တဲတော်ပေါ်လာတယ်ဒါဝိရဲ့တဲတော်မှာဖခင်ကအလွန်မွေ့လျော်တယ်ဖခင်ကင်ဘာပြောလဲဆိုရင်အဲ့ဒီဒါဝိရဲ့တဲတော်ငါနှစ်သက်လွန်းလို့တယ်ငါပြန်လည်ပြီးတော့တည်ဆောက်မယ်ပျော်ပြက်နေတဲ့ဒါဝိရဲ့တဲကိုငါနောက်တစ်ခေါက်ပြန်ဆောက်အောင်မယ်တဘောကဘာလဲဖခင်ကလူသားနဲ့အတူတူနေခြင်းနဲ့ဒါဝိရဲ့တဲတော်မှာ24နှစ်ခုနှစ်ရဖခင်ကိုလူတွေကကိုးကွယ်ကြတယ်ဖခင်နဲ့ယဉ်နီကျွမ်းဝင်မှုယူကြတယ်ဖခင်ရဲ့အနေအားရမယ်နှစ်သက်တယ်အဲ့ဒီအမှုရာကိုလုပ်တဲ့ဒါဝိတ်ကိုလေဖခင်ဒီလိုပြောတယ်ငါရဲ့နှလုံးသားနဲ့ညီညွတ်တဲ့သူငါနှလုံးသားကိုတကယ်တိတဲ့သူလို့ဖခင်ကပြောတယ်မိတ်ဆွေတိလားဖခင်ရဲ့နှလုံးသားကကျမတို့နဲ့အတူတူရှိချင်တာ hallelujah amen အဲ့တော့ဖခင်ကလူတွေနဲ့တွေ့ဆုံတဲ့နေရာနောက်တစ်ခုတော့ဒါဝိတ်ကသူ့ရဲ့နှလုံးသားထဲမှာဖခင်တို့ကဘိတ်မှန်တော့စောက်ပေးခြင်းနဲ့ဆိုတော့နှလုံးသားဖြစ်လာတဲ့အခါမှာဖခင်ကလက်ခံတယ်ငါဟာတကယ်တော့မတောင်းဆိုဘူးဘယ်လူကမှငါအတွက်အဆောက်အုံစောက်ပေးပါလို့ငါမတောင်းဆိုဒါပေမဲ့မင်းကငါအတွက်လုပ်ပေးခြင်းနဲ့ဟုတ်လားငါနဲ့အတူတူရှိခြင်းနဲ့ဟုတ်လားမင်းရဲ့မျိုးဆက်တွေကိုငါနဲ့တွေ့ဆုံဖို့ရန်အတွက်အရက်ကိုမင်းပြင်ဆင်ခြင်းနဲ့ဟုတ်လား okay ငါခွင့်ပြုတယ်ငါအတွက်ဘိတ်မှန်တော့စောက်ပါဆိုပြီးတော့ပြင်ဆင်ခဲ့ကြတယ်ဒါပေမဲ့ဝန်းနေစရာကလူတွေကဘိတ်မှန်တော့ပဲစောက်ခြင်းတာဖခင်နဲ့မတွေ့ခြင်းကြဘူးဖြစ်တယ်ဖခင်နဲ့တွေ့ဖို့ရန်တို့တို့နှလုံးသားအစင်သက်မဖြစ်ဘူးဖယားစီလာဖို့ရန်တို့သူတို့ရဲ့နှလုံးသားကနှိမ်ချမှုမရှိဘူးပြင်ဆင်မှုမရှိဘူးချစ်ချင်းမပါလာဘူးအဲ့ဒီအတွက်ကြောင့်ဖယားသခင်ကဘာလုပ်ရလဲဆိုလို့ရှိရင်သင်တို့ရဲ့ရစ်ကောင်တွေကိုငါယွန်းမုန်းတယ်သင်တို့ရဲ့စောင့်ထိန်တဲ့ပွေးရက်တွေကိုလည်းငါယွန်းရှာတယ်ဆိုပြီးတော့ဖယားကပြောရတယ်အဲ့ဒီခါမှာဖယားသခင်ကပြောတယ်ငါသင်တို့ကိုဒီတိုင်းမထားသင်တို့ရဲ့အသွင်းနှလုံးသားကြောက်နှလုံးသားငါအသားနှလုံးသားအဖြစ်ဖြစ်စေမယ်ငါရဲ့တန်ရှင်သောဝိညာဉ်တော်ကိုသင်တို့ယေရှုခရစ်အားဖြင့်ငါပေးမယ်ဆိုပြီးတော့ဖခင်ကနီလန်းပြင်ဆင်ပေးရအဲ့နီလန်းကတော့သခင်ယေရှုခရစ်တော်ဖြစ်တယ်သခင်ယေရှုခရစ်တော်ကိုယရလာတဲ့အခါကျမတို့ဟာလူအသစ်ဖြစ်လာတယ်နှလုံးသားအသစ်ကိုယရလာတယ်တန်ရှင်သောဝိညာဉ်တော်ညှော်လောင်ခြင်းခံရတဲ့နှလုံးသားဖြစ်လာပြီးဖခင်နဲ့ထိတွေ့ဆက်ဆံလို့ယရတဲ့ဘဝကိုကျမတို့ရောက်ရှိလာတာဖြစ်တယ်ဟာလေလုယာမိတ်ဆွေကျမဘာကြောင့်ပြောနေလဲဆိုကျမတို့ရောက်ရှိနေတဲ့အသက်တာဟာအလွန်ပင်ကောင်းကြီးခံစားရသောအသက်တာဖြစ်တယ်ဖခင်ရဲ့ကျေးဇူးတော်နဲ့သူနဲ့ပြန်တွေ့ဖို့ရန်အတွက်ဖခင်ပြင်ဆင်ပေးခြင်းခံစားရသောအသက်တာဖြစ်တယ်ခက်ခဲတဲ့အပိုင်းတွေအားလုံးဖခင်လုပ်ပေးပြီးသွားပြီကျမတို့ရဲ့မာကျိုးတဲ့ကြောက်နှလုံးသားကိုဖခင်လဲပေးပြီးတော့အသားနှလုံးသားဆိုတဲ့ယေရှုခရစ်တော်ရဲ့နှလုံးသားမျိုးကျမတို့ရဲ့အထဲထဲမှာဝိညာဉ်တော်အားဖြင့်ပြောင်းလဲစေခဲ့ပြီးဖြစ်တယ်ဟာလေလုယာဖခင်ကဘာကြောင့်ဒီခက်ခဲတဲ့လူတွေအားလုံးကိုလုပ်ပေးရတာလဲဆိုတော့ကျမတို့နဲ့သူနဲ့ပြန်ပြီးတော့အတူတွာလာခြင်းတဲ့အတွက်ကြောင့်ကျမတို့နဲ့သူအတူတူရှိခြင်းတဲ့အတွက်ကြောင့်ဖြစ်တယ်
အာမင်ကျွန်တော်တို့ဒီအရာကိုနားမလဲပဲနဲ့ကျွန်တော်တို့ခရိယန်တတ်တာကိုရှောက်လန်းနေသေးပဲဆိုရင်ကျွန်တော်တို့ကအရေးကြီးတဲ့အပိုင်းကို miss out ဖြစ်နေပြီကျွန်တော်တို့ကအရေးကြီးတဲ့အပိုင်းကိုလက်လွတ်နေတာဖြစ်တယ်ဖခင်တကယ်ကျွန်တော်တို့နဲ့အတူတူရှိချင်တယ်ဒါပေမဲ့မိတ်ဆွေသိလားဖခင်တကယ်ကျွန်တော်တို့နဲ့အတူရှိချင်တဲ့အခါမှာဖခင်ကနေရာတိုင်းမှာရှိပါတယ်လူတွေကပြောတယ်ဖခင်မျက်မှောက်တော်ကကျွန်တော်သိပါတယ်ဖခင်မျက်မှောက်တော်ကနေရာတိုင်းမှာရှိတာပဲဟုတ်တယ်ဖခင်ကအော်မနီပရီဇန့်ဖြစ်တယ်ဖခင်ကလောကကြီးတစ်ခုလုံးမှာရှိတယ်နေရာတိုင်းမှာရှိတယ်သင်အိမ်မှာလည်းရှိတယ်သင်အလုပ်ထဲမှာလည်းရှိတယ်ကျောင်းမှာလည်းရှိတယ်အခုထိုင်နေတဲ့ကွန်ပျူတာရှေ့မှာလည်းဖခင်ရှိနေတယ်ဟာလေလုယာအာမင်ကျွန်တော်တို့တရားဟောတဲ့နေရာမှာလည်းရှိတယ်မိဖို့ကျောင်းမှာလည်းရှိတယ်ဘယ်နေရာမှာမဆိုဖခင်ရှိနေတယ် Omnipresence God ဖြစ်တယ်ဒါကြောင့်ဒါဝိဒ်ကဒီလိုပြောတယ်ဆာလံ139အငယ်98မှာဝိညာဉ်တော်နဲ့လွတ်ချင်းအလို့ငါအဘယ်အရက်တို့သွားနိုင်ပါမည်နည်းမျက်နာတော်နဲ့လွတ်ချင်းအလို့ငါအဘယ်အရက်တို့ပြေးနိုင်ပါမည်နည်းကောင်းကင်တို့တက်လင်ကိုရောရှိမရဏနိုင်ငံ၌အိယာကိုခင်းလင်လေကိုရောရှိတော်မူ၏တဘောကတော့ဒါဝိဒ်ကသိတယ်ဖခင်ရဲ့မျက်မှောက်တော်နဲ့ဘယ်သူကမှမလွတ်ဘူးကောင်းကင်ကိုတက်မယ်ဆိုလေဖခင်ရှိတယ်ဟောမရဏနိုင်ငံမှာတော့မှဖခင်ရဲ့မျက်မှောက်တော်နဲ့လွတ်မှာမဟုတ်ဘူးနေရာတိုင်းမှာရှိရပင်လယ်ထဲမှာဖခင်ရှိရတောင်ထိပ်မှာဖခင်ရှိရလွင်ပြင်မှာလည်းဖခင်ရှိရအဝန်းထဲဆုံးချိန်တွေမှာလည်းဖခင်ရှိရအမိဝန်းထဲကပင်လည်းဖခင်တင့်ကိုမြင်နေဖခင်ဖြစ်တယ်ဟာလေလုယာဟာလေလုယာ Omnipresence God တနည်းအားဖြင့်ပြောရမယ်ဆိုရင်နေရာတိုင်းမှာရှိတော်ဖခင်ဖြစ်တယ်ဖခင်ရဲ့မျက်မှောက်တော်ဟာနေရာတိုင်းရှိတယ်ဒီလိုလူတွေကပြောတယ်ဖခင်မျက်မှောက်တော့ကျွန်တော်အရန်ရှာကြရမလို့ပါဘူးဖခင်မျက်မှောက်တော့နေရာတိုင်းမှာရှိဟုတ်ပါတယ်အဲမိတ်ဆွေသိလားဖခင်မျက်မှောက်တော့နေရာတိုင်းမှာရှိပြီမယ်အချို့သောနေရာတွေမှာဖခင်ကသူရှိခြင်းနဲ့နေရာဆိုတာရှိတယ်ဖခင်သခင်မှာသူရှိခြင်းနဲ့နေရာဆိုတာရှိတယ်နေရာတိုင်းမှာဖခင်သခင်ရှိပြီမယ်ဖခင်ပူရှိခြင်းနဲ့နေရာဆိုတာရှိတယ်ကျမတို့လည်းဒီလိုပဲလေတင်အခုလောလောဆယ်တာ TV ရှေ့မှာထိုင်နေရပြီမဲ့တင်ပူရှိခြင်းတဲ့နေရာဆိုရှိရမလားအာချို့လူတွေကတော့မဟုတ်ပါဘူးဆယ်မှာကျွန်တော်အရှိခြင်းဆုံးနေရာဒီနေရာပဲဖြစ်တယ်လို့ချို့ကပြောလိမ့်မယ်အာမင်အဲ့လိုပြောနိုင်တဲ့သူတွေဘုရားသခင်ကောင်းချီးပေးပါစေအာမင်ဘုရားမျက်မှောက်တော်ထဲမှာကျွန်တော်အရှိခြင်းဆုံးမှာဆိုတဲ့လူကတော့နော်ထူးကြတယ်ဗောလေနော်ဒါပေမဲ့ကျမတို့အားလုံးမှာအရှိခြင်းဆုံးနေရာဆိုရှိကြတယ်မဟုတ်ဘူးလားနော်အချို့တွေလည်းငောအာကျွန်တော်တောင်ပေါ်မှာရှိချင်တာကျွန်တော်ကပင်လယ်နားမှာရှိချင်တာနော်ကျွန်တော်ကအိမ်လေးကဘေးနားမှာရှိချင်တာအချို့လည်းကျွန်တော်အိမ်ခုလက်ရှိအိမ်ကကျွန်တော်အရှိချင်ဆုံးနေရာအလို့ဆိုသွားဖို့မသွားချင်သွားတာသွားရတာဒါပေမဲ့အနေချင်ဆုံးနေရာအိမ်မှာဖြစ်တယ်အမ်စသဖြင့်လူတိုင်းမှာသူတို့ရှိချင်တဲ့နေရာဆိုတာရှိတယ်လို့ပဲဖရာသခင်မှာလည်းသူရှိချင်တဲ့နေရာဆိုတာရှိနေရာတိုင်းမှာဖရာသခင်ရှိပေမဲ့ဖရာသခင်ရှိချင်တဲ့နေရာဆိုတာရှိသေးတယ်ဖခင်ဘေးနေရာမှာရှိချင်လဲကျမခုနကတော့ပြောခဲ့ပြီးပြီဖြစ်တယ်ဖခင်ရှိချင်တဲ့နေရာကျမတို့ရဲ့နှလုံးသားဖခင်အရှိချင်ဆုံးနေရာကကျမတို့နဲ့ဖြစ်တယ် He wants to be with you သူဟာသင်နဲ့အတူတူရှိချင်တယ်ဒါကြောင့်မလို့ကျမ်းစာမှာဒီလိုပြောတယ်မြေကြီးကငါခြေတင်ခုံရဖြစ်တယ်အဘေးသူသောဗိမာန်ကိုငါအဖို့တိဆောက်ကြမလဲအဘေရက်ကငါကျင်းဝရအရက်ဖြစ်မလဲဖယားသခင်တို့ဗိမ္မာန်တော်တွေစောက်တယ်ဖယားသခင်နေဖို့တော့လာပါတဲ့အဆောက်အုံကြီးတွေဗိမ္မာန်တော်ကြီးတွေစောက်ကြတယ်ဒါပေမဲ့ဖယားသခင်ပြောတယ်ငါရှိချင်တာအဲ့ဒီနေရာထဲမှာမဟုတ်ငါလက်ဒီအရာအလုံးစုံတို့ကိုဖန်ဆင်းတယ်မဟုတ်တော့ဖယားသခင်တို့ဒါဟာဘာမှမထူးခြားဘူးဖယားသခင်နေချင်တာအရင်လှတဲ့စောက်အုံထဲမှာမဟုတ်ဖယားသခင်နေကျင်တာအရင် technology တွေနဲ့ပြည့်စုံတဲ့အဆောက်အုံထဲမှာမဟုတ်ကျမတို့ဒါအဲ့လိုနေရာမှာနေကျင်တာဖယားအဲ့ဒီနေရာမရှာဘူးအဟောစရာကောင်းတယ်အဲ့ဒါရအောင်ငါတို့ဘာမှမထူးဆန်းအဲ့ဒါရ AC ပဲဖြစ်တယ်ငါတို့ဖရာသခင်နေခြင်းတဲ့နေရာဟာလူလက်နဲ့ပြုလုပ်တဲ့နေရာမဟုတ်လူသားရဲ့အထဲထဲမှာဖြစ်တယ်ဖရာနေခြင်းတဲ့နေရာဟာကျမတို့ရဲ့နှလုံးသားထဲမှာအဲ့ဒါဖရာဟာရှာတယ်ဖရာသခင်မှာနေခြင်းတဲ့နေရာဆိုရှိတယ်ဒါကြောင့်မလို့ကျမ်းစာထဲမှာဒီလိုပြောတယ်လေယုံကြည်သူတွေနှစ်ဦးသုံးဦးစုဝေးပြီးတော့ဆူတောင်းတဲ့နေရာမှာငါရှိမယ်လို့ပြောတာ။ဖခင်နေရာတိုင်းမှာရှိရပဲ။ဒါပေမဲ့ဘာကြောင့်မလို့ယုံကြည်သူနှစ်ဦးသုံးဦးစုဝေးတဲ့နေရာမှာငါရှိမယ်လို့ပြောတာ။အဲ့ဒီနေရာမှာဖခင်ကရှိချင်တာ။သဘောပေါက်မလား?နေရာတိုင်းမှာဖခင်ရှိရဲ့။ဒါပေမဲ့ဖခင်ပို့ပြီးတော့နေခြင်းတဲ့နေရာကဘယ်လိုနေရာမျိုးလဲ?နှစ်ဦးသုံးဦးစုဝေးပြီးဆူတောင်းတဲ့နေရာမှာ तू ပို့ပြီးတော့နေခြင်းတယ်။ပြောပြောရဲ။သင်တို့ရဲ့ခန္ဓာကိုယ်ကဝိညာဉ်တော်ကျင်းဝတ်တဲ့ဗိမ္မာန်တော်ဖြစ်တယ်။ Hallelujah.
တဘောဘာလဲနေရာတိုင်းမှာဖျားရှိပင်လယ်ထဲမှာလည်းဖျားရှိမရနာနိုင်ငံမှာလည်းဖျားရှိကောင်းငင်မှာလည်းဖျားရှိစัจ java လာမှာလည်းဖျားသခင်ရှိဒါပေမဲ့ဖျားသခင်နေခြင်းတဲ့နေရာကျမတို့ရဲ့ကိုယ်ခန္ဓာထဲမှာဖြစ်တယ်ချင်းဝတ်ပြီးကျမတို့နဲ့အတူတူသူကရှိခြင်းလားအဲ့ဒီပြည့်ပြည့်ကပြောရတဲ့တော့ချီးမွမ်းခြင်းအလယ်မှာငါရှိမယ်ကိုရမူကဣသရေလအမျိုးသားတို့ချီးမွမ်းရနိုင်ချင်းဝတ်လျက်ရှိတန့်ရှင်းလျက်ရှိတော်မူ၏အာမင်တဘောဘာလဲဖျားသခင်ဒီကျမတို့ရဲ့ချီးမွမ်းခြင်းအလယ်မှာချင်းဝတ်တယ်တဘောနေရာတိုင်းမှာဖျားရှိရဒါပေမဲ့ဖျားရှိခြင်းတဲ့နေရာကျမတို့ချီးမွမ်းတဲ့နေရာမှာခုနကတော့ကျမတို့အားလုံးချီးမွမ်းခဲ့ကြရတယ်နေ့စဉ်တိုင်းမှာကျမတို့ချီးမွမ်းဖို့ရတဲ့အချိန်ပေးတယ်မိစေသိလားအဲ့ဒါဘာလဲသင်ဘောက်ပြင်ဆင်နေရလဲဆိုဖျားနေရာယူလာဖို့ရတဲ့သင်ဟာနေရာပြင်ဆင်နေတာဖြစ်တယ်ဖျားပို့ရှိခြင်းတဲ့နေရာဖျားတောင်းတတဲ့နေရာကိုသင်ဟာပြင်ဆင်နေခြင်းဖြစ်တယ်ဖျားသခင်ကနေရာတိုင်းမှာရှိပါတယ်။ဒါပေမဲ့သူနေခြင်းတဲ့နေရာဟာချီးမွမ်းခြင်း၊ကိုးကွယ်ခြင်း၊ယုံကြည်သူခြင်းစွဝေးတဲ့နေရာ။ဟာလေလုယာ။ယုံကြည်သူခြင်းစွဝေးပြီးတော့သဘောတူပြီးတော့ဆုတောင်းတဲ့နေရာမှာဖျားသခင်ဟာပို့ရှိခြင်းတာဖြစ်တယ်။ထပ်ပြီးတော့ကျွန်မနောက်တစ်ဆင့်ထပ်ပြောခြင်းလဲ။ဖျားသခင်နေရာတိုင်းမှာရှိရဲ့။ဒါပေမဲ့ဖျားသခင်ပို့ရှိခြင်းတဲ့နေရာဆိုရှိတယ်လို့ထပ်ပြီးတော့နောက်တစ်တစ်ဆင့်ကတော့ဘာလဲဆိုတော့ဖျားသခင်အနီးအကပ်ရှိချင်တဲ့သူဆိုတာလည်းရှိတယ်။သင်ဟာအချို့နေရာတွေမှာရှိချင်ပေမဲ့သင်အချို့လူတွေနဲ့တော့သင်ထိတွေ့လို့မရဘူးဖြစ်တယ်။သူတို့နဲ့စကားပြောလို့မရ။ဘာကြောင့်လဲဆိုမတူဘူး။သူတို့ရဲ့စာငတ်မှုကတစ်ခုသင်ရဲ့စာငတ်မှုကတစ်ခုဖြစ်တယ်။သူတို့ပြောချင်တဲ့ဘာသာစကားကတစ်ခုသင်ပြောချင်တဲ့ဘာသာစကားကတစ်ခု။သူတို့စိတ်ဝင်စားတာတသက်ကိုယ်စိတ်ဝင်စားတာတသက်ပဲဖြစ်တယ်။အဲ့ဖျားသခင်ကဖះเจ้าနဲ့မှာတော့ရှိနေတယ်ချင်းမွန်းတဲ့အလေမှာတော့သူကျင်းဝတ်နေတယ်ဒါပေမဲ့လူတိုင်းနဲ့တော့ဖះခင်မနီးဘူးဖြစ်တယ်အချို့လူတွေနဲ့ဖះခင်ကပို့ပြီးတော့နီးကပ်တယ် He wants to be close to some people အချို့လူတွေနဲ့ဖះကနီးကပ်ချင်တယ်ဒါဆိုမိတ်ဆွေကျမမေးချင်တယ်သင်ဖះရဲ့မျက်မှောက်တော်နဲ့ဘလောက်နီးလဲနေရာတိုင်းမှာဖះရှိတယ်ဆိုတော့လောက်နေပဲသင်နီးတာလားဖះငါးနဲ့ပါပါတယ်မနမိုးလည်းလည်းဖះငါးနဲ့ပါအလုပ်ထဲမှာလည်းဖះပါတယ်နေရာထဲမှာငါးနဲ့တူဖះပါတယ်သင်အဲ့ဒီလောက်ပဲဖះနဲ့နီးတာလားဒါမှမဟုတ်ရင်ဖះနေခြင်းနဲ့အရက်လေးသင်ဟာဖြစ်နေပြီလားသင်ရဲ့တက်တာမှာဖះသခင်နေခြင်းဖို့ရင်အတွက်ပြင်ဆင်ထားတဲ့အတ္တာဖြစ်နေပြီလားဒါမှမဟုတ်နောက်တစ်ဆင့်ဖះနဲ့အနီးကပ်ဆုံးတွားလာနေတဲ့သူလားသင်ဟာညနေချင်းဆိုင်တွေ့သည်ထိအာရနဲ့အေဝါဖယားသခင်နဲ့နေ့တိုင်းမှာအနီးကပ်တွေ့ခွင့်မျက်နှချင်းဆိုင်တွေ့ခွင့်ရတယ်လို့မျိုးတွေ့သည်ထိမောရှိဖယားရဲ့မျက်နှာကိုမြင်ခွင့်ရတယ်လို့မျိုးဒါဝိဒ်လိုမျိုးဖယားသခင်နဲ့မျက်နှချင်းဆိုင်တွေ့ရတဲ့ချင်းနေမျိုးကျမတို့ရဲ့အသက်တာမှာရှိပြီလားအဲ့ဒီခွင့်ရတွေဟာထူးခြားတဲ့ပုံကိုယ်တွေပဲရတာမဟုတ်ပါဘူးဖယားခင်မျက်မှောက်တော်ကိုချစ်တဲ့သူတွေရရှိတဲ့အခွင့်အရေးဖြစ်တယ်ဖယားသခင်ဟာဒီနေ့ခေါ်နေတယ် Who were close to my tangible presence?ဘသူဟာငါရဲ့ထင်ရှားတဲ့မျက်မှောက်တော် ਨੇ နီးကပ်စွာလာမလဲမျက်မှောက်တော်ဟာကျမတို့ရဲ့အသက်တာထဲမှာနေရာယူလာပြီးဆိုရင်အံ့ဩစရာကောင်းတယ်သူဟာဘယ်တော့မှညော့မသွားပဲ ਨੇ တိုးတိုးပြီးတော့နေရာယူချင်တယ်တိုးတိုးပြီးတော့သူဟာနီးကပ်ချင်တယ်ဘာကြောင့်လဲဆိုကျမတို့ကိုချစ်လို့ဖြစ်တယ်တိုးတိုးပြီးတော့သူဟာကျမတို့ကိုစွဲခေါ်တယ်ဖြစ်တဲ့အားဖျားသခင်ရဲ့ဂတိတော်ဖြစ်ပါတယ်ဒီလိုပြောတယ်ရှင်ရကုတ် OSR ခန်းကြီးလေးအငယ်ရှင်းပါဖျားသခင်၌ချင်းကတ်ကြလော့သို့ပြုလင်သင်တို့၌ချင်းကတ်တော်မူလိမ့်မည်ချင်းကတ်ချင်းဆိုပါလေ close လို့အဓိပ္ပာယ်ရတယ်ပြောပါအောင် close close ဆိုတကားပိတ်တာပြောမှာမဟုတ်ဘူးเนาะ close ဆိုရင်နီးကတ်တာပြောတာ okay close ဆိုလို့เนาะကျောလည်းဗာလည်းဖျားသခင်တကားပိတ်တာမဟုတ်ပါဖျားသခင်နဲ့နီးကတ်ချင်းဖြစ်တယ်ဖယားသခင်နဲ့ချင်းကပ်ပါဖယားသခင်နဲ့အနီးကပ်ကိုလာပါဖယားသခင်တင်ရဲ့အနီးဆုံးကိုလာလိမ့်မယ်ဟာလေလုယာဖယားသခင်ဒါဆိုရင်ကျမတို့အလေမှာပဲရှိရုံသာမကောက်ကျမတို့နဲ့နီးကပ်ချင်တဲ့ဖယားဖြစ်တယ်ပြောပါဦးနီးကပ်ချင်တယ်အတားဖယားဘက်ကနေပြီးတော့ကျမတို့ကိုပေးတဲ့ဂတိတော်ဖြစ်တယ်ငါစီကိုချင်းကပ်ပါဒါဆိုရင်ငါတင်တို့စီကိုချင်းကပ်မယ်ကျမတို့ကဒီလိုပြောတယ်ကိုတို့ကျွန်တော်စီကိုချင်းကပ်ပါကိုယ်တော်စီကိုကျွန်တော်ချင်းကပ်မယ်။အဲဖခင်ပြောတယ်အဲ့လိုမဟုတ်အဲ့လိုအလုံးမလုံး။ငါစီကိုတင်ချင်းကပ်ပါငါတင့်စီကိုချင်းကပ်မယ်။သဘောကဘာလဲသိလားမိတ်ဆွေ။ဖခင်ခင်နဲ့နီးကပ်ချင်းနဲ့ဆိုရင်နေရာမှာရှိရယ်။အဲ့ဒါကဘာလဲဆိုဖခင်ကိုရှာဖို့လိုတယ်။ကျမတို့ဘက်ကနေပြီးတော့အစာပြုတ်ဖို့ရန်တော့လိုတယ်။
ဘာလို့ဘုရားသခင်ကအဲ့လိုအလုပ်လုပ်တာလဲ။ဟောဘုရားသခင်ကလေသူတခါလေကျွန်တော်တို့ဖွင့်ပြဝန်ကနေတိုင်းကနေကျွန်တော်တို့တခါလေသူ့ကိုမြင်ချစ်ပြီးတော့သူ့မျက်မှောက်တော်ထဲမှာတခါလေနေမကောင်းဘူးလား။ဟမ်ဘုရားသခင်ကအဲ့လိုမျိုးမလုပ်ဘူး။ဘုရားသခင်ဘာလုပ်လဲဆိုလို့ရှိရင်သူ့ကို chase လုပ်တာကိုလိုချင်တယ်။သူ့ကိုလိုက်ဖမ်းတာကိုလိုချင်တယ်။သူ့ကိုရှာဖွေတာကိုလိုချင်တယ်။သူ့ကိုလိုချင်တာကိုသူကြိုက်တယ်။ဒီမှာရှိတဲ့လူတွေအားလုံးကျွန်မမေးမယ်။တင့်ကိုလူတယောက်ကလိုချင်တယ်ဆိုတာကိုလူတိုင်းသဘောကျကြတယ်မဟုတ်ဘူးလားအဲလိုမရှိဘူးသူကလည်းမရှိမဖြစ်လေးရပါတယ်အဲ့မျိုးတင်ကြိုက်လားဒါမှမဟုတ်ဟာအရန်လိုချင်တယ်သူ့ကိုနော်ဟာ तू ရှိမှဖြစ်မှာ तू တောင်းတတယ် तू ငါတို့အိမ်မှာလာရင်လေရင်သိကောင်းမှာပဲဒါပါလေတစုံတယောက်ကတင့်ကိုလိုချင်တာမျိုးဖြစ်တယ်လူတိုင်းကလိုချင်တာကိုခံချင်ကြတယ်လူတိုင်းကချစ်ချင်းခံကြင်ကြတယ်ကိုကပဲသူများကိုချစ်တာမဟုတ်ဘူးသူများကိုကိုချစ်တာလေလူတွေကသဘောကျကြတယ်အမှန်တိုင်းပြောပါဟုတ်လားမဟုတ်ဘူးလား Okay အားကြောင့်လို့ကျမတို့ဥမာဆိုအိမ်အောင်ပြုကြတယ်ဆိုလို့ရှိရင်ကိုလည်းသူ့ကိုချစ်တယ်လို့သူကလည်းကိုကိုချစ်ဖို့ရန်တော့မျှော်လင့်တယ်လေဒါမှပဲအဲ့ဒီဆက်ဆံရေးအောင်မြင်မှာပေါ့ဟာကိုကပဲသဘောကျပြီသူကကိုကိုသဘောမကျရင်လည်းအဆင်မပြေဘူးလေလူတိုင်းကအချစ်ခံကြင်ကြတယ်အဲ့ဘေးရလားဖယားတခင်ကိုရိုင်လိုက်ဒီတိုင်းပဲဖြစ်တယ်ဖယားကိုယ်တိုင်ကလေကျမတို့ကိုချစ်တယ်ဘလောက်ထိချစ်လဲဆိုအသက်ပေးလောက်တဲ့အထိချစ်တယ်ဒါပေမဲ့အံ့ဩစရာကောင်းတယ်သူလေကျမတို့စီကနေချစ်ချင်းမြတ်တာလိုချင်တယ်ဖယားကကျမတို့ချစ်ချင်းမြတ်တာကိုလိုချင်တဲ့အတွက်ကျမတို့ကိုသူ့ကိုရှာတာကိုသူသဘောကျတယ်တင်လူတယောက်ကရှာတယ်လို့သင်သိလို့ရှင်သင်ဘာဖြစ်လဲပြောတယ်ဩငါအရေးကြီးလို့ပဲသူတို့ရှာတာဖြစ်မယ်ငါ့ကိုချစ်လို့သူတို့ရှာတာဖြစ်မယ်။ငါကသူတို့ဘဝအတွက်တစုံတစ်ခုဖြစ်လို့ရှာတာဖြစ်မယ်။ကျမတို့ထင်ကြတယ်မဟုတ်ဘူးလား။ဒီလိုပဲဖယားသခင်ဟာလေကျမတို့သူ့ကိုရှာတယ်ဆိုတဲ့အရာကိုသူသဘောကျတာဖြစ်တယ်။အဲဒါမှကျမတို့ကျမ်းစာမှာ incident အချို့တွေနော်အချို့အဖြစ်ပြက်လေးတွေကျမတို့ကြည့်ချင်းစိတ်ကိုစိတ်ဝင်စားစရာကောင်းတာဖြစ်တယ်နော်။ဖယားသခင်ကလူသားကိုသူစကားပြောတဲ့အခါမှာသူ့ကိုရှာဖို့ရန်အတွက်အမြဲတမ်းမှသူက clue ပေးတယ်နော်သူတို့ကိုလမ်းဖွင့်ပေးတယ်ဥမာဆိုတာတရက်မှာမောရှိကိုဘုရားသခင်ကမင်းလောင်နဲ့ခြုံပုံးနာကနေပြီးတော့အတန်ပေးတယ်မောရှိဆိုပြီးဘုရားကခေါ်တယ်ဒါပေမဲ့မောရှိကအဲ့ဒီခြုံပုံးကိုတမ်းမတွေ့သေးဘူးအဖြစ်ပြမမိလားမောရှိကအဲ့ဒီခြုံပုံးကိုတမ်းမတွေ့အရင်ဆုံးသူကဘာကိုကြားရလဲဆိုအတန်ကြားတယ်ဒါပေမဲ့အဲ့ဒီခါမှာမောရှိကဒီလိုစဉ်းစားတယ်ဒီထူးဆန်းတဲ့အရာငါသွားပြီးတော့ကြည့်မယ်ဆိုပြီးတော့သူကဘာလုပ်ရလဲဆိုအဲ့ချုံမိုးဘက်ကိုသူလှည့်ပြီးတော့သွားရတာဖြစ်တယ်ဖယားကတခါတည်းမောရှိဝုန်းကနေလာတွေ့ပြီးတော့မောရှိတဲ့ငါခေါ်ရေငါ့နိုင်ငံတော်ထဲမှာမင်းကြီးမားတဲ့ခေါင်းဆောင်လုပ်ရမယ်ငါအတွက်အသက်ရှင်မှာတန်းပြီးတော့စကားပြောလားမပြောဘူးဖြစ်တယ်နော်မှတ်မိလားအဲ့ဖြစ်ပျက်ကိုမှတ်မိမယ်လို့ကျမယုံကြည်တယ်မောရှိကိုဖယားကမောရှိမောရှိနှခုံးမင်းခေါ်တာသင်နာမည်လာခေါ်တယ်လို့နှလုံးမဲတဲ့ကိုဘုရားသခင်လာပြီးစကားပြောမယ်ဆိုရင်ကျွန်တော်တို့ဆက်ရှာအောင်မလားဘုရားသခင်မောရှိကိုအကုန်မဖွင့်ပြအောင်အရင်ဆုံးနာမည်ပဲခေါ်တယ်ဒါပေမဲ့မောရှိဘက်ကဘာလုပ်ရလဲဘုရားကိုရှာရတယ်ဘုရားကထံကိုသူချင်းကတ်ရတယ်အဲ့ဒီခါမှပဲဘုရားကသူ့ထံကိုပြန်ပြီးတော့ချင်းကတ်တာဖြစ်တယ်မိတ်ဆွေမြင်မလားဘုရားသခင်ကြောင့်မောရှိချင်းကတ်အဲ့ချိန်မှာမောရှိဒီလိုစဉ်းစားမယ်။ဟာငါတိုးထိန်နေတာ။ငါရောက်ခမရဲ့တိုးတွေကလည်းများတယ်။ငါဟိုဘက်ကိုချင်းကတ်လိုက်လို့တိုးတွေလွတ်သွားရင်ငါပြန်လိုက်ရှာမှာ။မိစေနော်တိုးတွေကလည်းငြိမ့်ငြိမ့်နေတဲ့အမျိုးတွေမဟုတ်ဘူး။အမှမြက်တွေစားပြီးအဝေးတွေရောက်သွားရင်မောရှိတညက်နေလုံးပြန်ရှာမှာဖြစ်တယ်။နင်းနင်းနုံနုံလေးသူထိရတာမဟုတ်ဘူး။အများကြီးဖြစ်ကောင်းဖြစ်နိုင်တယ်။အဲ့ဒီကောင်တွေလိုက်ကောက်ရတာလွယ်တာမဟုတ်ဘူး။အကယ်လို့များဒီမှာဖျားခင်ဖွင့်ပြချက်တွေအရန်များသွားလို့အကြာကြီးဖြစ်သွားလို့တိုးတွေအကုန်ပျောက်ကုန်ရင်အိမ်ပြန်ရောက်ခမနဲ့ပြန်ရှင်းရမှာဖြစ်တယ်။မလွယ်ဘူး။နိုင်ပေါင်းများစွာကြာမှာသူ့ကိုပြန်ရှာရတဲ့အလုတ်ကတကယ်တော့ကိရိကထာသူတို့အရင်များပါတယ်သူတို့အရင်လှုပ်ရှုပ်ပါတယ်ဒီနေ့ချို့လူတွေလဲဖယားတကယ်တိုးညင်းတဲ့အတန်လေးကိုကြားတယ်အမဖယားဆက်ပြီးတော့ရှာဖို့ရန်အတွက်ကိရိကထာအရင်များတယ်ဟိုကျွန်တော်လှုပ်စရာတွေရှိသေးတယ်ပကံစေးဖို့ရှိသေးတယ်အဝိရှော်ဖို့ရှိသေးတယ်အလုတ်လှုပ်ဖို့ရှိသေးတယ်ဟိုကိစ္စရှိသေးတယ်ဒီကိစ္စရှိသေးတယ်ကိရိကထာအရင်များတယ်ဟာဒီမောရှိဆိုတဲ့အတန်လေးကိုတော့ကြားပါတယ်ဒါပေမဲ့စမ်းမရသေးပါဘူးနောက်မှပဲပေါ့အေးစစ်စစ်ပေါ့ဆိုပြီးတော့ကျမတို့ဟာဘာလုပ်လိုက်ဖခင်ရဲ့မျက်မှောက်တော် neglect လုပ်လိုက်ဖခင်ရဲ့မျက်မှောက်တော်ကျမတို့ဟာ little you shoot light တဲ့အတွက်ကြောင့်မို့လို့ကျမတို့ကဖခင်သခင်ကိုဆက်ပြီးတော့မတွေ့တော့
ဖယားသခင်နဲ့အနီးဆက်ဆုံးဆိုတဲ့နေရာကိုကျွန်တော်တို့ရောက်မလာတော့တာဖြစ်တယ်။ဖယားသခင်ကနေရာတိုင်းမှာရှိပါတယ်။ဖယားသခင်အချို့နေရာတွေမှာ तू ရှိချင်တယ်။ဒါပေမဲ့အချို့သောလူတွေနဲ့သာ तू ဟာအနီးဆက်ဆုံးကိုသွားလာလို့ရတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီလူတွေကဖယားသခင်ကိုအရာခတ်သိမ်းရဲ့အထက်မှာ तू ရှာတဲ့အတွက်ကြောင့်မောရှေလိုမျိုးကယိကထများပေမဲ့လေဖယားကိုငါရှာမယ်လို့ဆုံးဖြတ်ချက်ချထားတဲ့အတွက်ကြောင့်ဖြစ်တယ်။မောရှေကအဲ့ဒီခြုံပုတ်ဘက်ကို तू လှည့်လိုက်ပြီးတော့အမှသူချင်းကတော့အဲ့ခါမှသူ့ကိုထပ်ပြီးတော့ပြောတယ်ဖချင်းနေအောင်ချွတ်ပါဟာတောင်းဆိုမှုတွေသစင်မီသစင်ရှိလာတယ်မြေမောက်တော်တွေတင်လာတဲ့အခါမှဘုရားသခင်အသင်ကိုပို့ပြီးတော့တောင်းဆိုတယ်လူတိုင်းဟာသူတို့ချစ်တဲ့လူတွေကိုတောင်းဆိုမှုအများတန်းရှိကြတယ်နေခြင်းတလို့နေပါရပါတယ်ကိစ္စမရှိဘူးအဲ့လိုမျိုးဘယ်တော့မှမလွတ်ထားဘူးပို့ပြီးတော့သူတို့စကားကိုနားထောင်မှုတောင်းဆိုရဲပို့ပြီးတော့တော့သူတို့နှလုံးသားနဲ့နီးလာဖို့ရန်အတွက်တောင်းဆိုကြတာကြီးပဲဒီလိုပဲဖယားသခင်ဟာလေကျမတို့ကိုပို့ပြီးတော့တောင်းဆိုကျမတို့သူ့ကိုဘလောက်ချစ်လဲသူ့အတွက်ဘလောက်ကျမတို့နှလုံးသားဟာအစင်သင်ဖြစ်လဲဆိုတာသူရှာနေတာဖြစ်တယ်ပြောမအောင်ဖယားသခင်ကျွန်တော်တို့အယမ်းချစ်တဲ့အတွက်တောင်းဆိုရဲဖယားသခင်ကျမတို့အယမ်းချစ်တဲ့အတွက်တောင်းဆိုရဲသူ့မျက်မှောက်တော်ထဲမှာပို့ပို့ပြီးတော့သူနဲ့အချိန်ယူဖို့ရန်အတွက်တောင်းဆိုရဲဒီလိုပဲရှင်မွေလာလည်းဒီလိုပဲညမှာသူအိတ်တယ်ရှင်မွေလာရှင်မွေလာခေါ်ဟာနာမည်ပဲခေါ်တာဘာမှလည်းစက်မပြောဘူးအဲ့ဒီရှင်မွေလာလည်းတနာပါသူ့ရဲ့ဆရာစီပြင်းပြင်းပြင်းဟိုမှာအေးလီစီလည်းရောက်အေးလီကဟာဘာလာလို့တာလဲငါအိတ်နေရတခင်ခေါ်ရတယ်လို့ဆရာခေါ်ရတယ်လို့ကျွန်တော်ကြားလိုက်တယ်လေရှင်မွေလာရှင်မွေလာဆရာမမရှိဒီအိမ်မှာဆရာနဲ့ကျွန်တော်နှစ်ယောက်တည်းရှိရဘယ်သူခေါ်တာဖြစ်မလဲအဲ့ဒီဟာအေးလီကစပြောရိတ်မိရဒါတော့ဖခင်ခင်မဲ့တင်တယ်အာငါမခုံးတော့လေးခါတော့အဲ့လိုမျိုးကြုံရတယ်ရှင်မွေလာရှင်မွေလာဖယားသခင်ကလည်းဘာမှမပြောတကယ်တော့ဖယားသခင်ပြောချင်တပဆိုဟဟလာတခါတည်းထင်ရှားပြီးတော့ပြောလို့ရရှင်မွေလာမင်းရဲ့ဆရာရဲ့အိမ်ဝင်ကစီရင်တော့မယ်အဲမင်းအဖြစ်မဲ့ယစ်ပရောဟိတ်အမျိုးဟာဆက်ပြီးတော့ဖြစ်လိမ့်မယ်ပြောလို့ရတယ်ဒါပေမဲ့ဖယားသခင်အဲ့လိုပြောလားမပြောဖယားသခင်ရှင်မွေလာရှင်မွေလာဒါပေမဲ့ရှင်မွေလာဘက်ကနေစပြီးတော့ဖယားကိုရှာရမှာဖြစ်တယ်အဲ့ဒီကမှအေလီယာပြောရရှင်မေလာဒီတစ်ခေါက်အဲ့ဒီအတန်ကိုကြားရင်ကျွန်ုပ်ရှိပါတယ်သခင်မိန်တော်မူပါလို့ပြန်ပြီးတော့ပြောဘဘောကလည်းဖခင်ရဲ့အတန်ကိုမင်းအတိမတ်ပြူရမယ်ဖခင်သခင်ဒီကျမတို့ရဲ့အတိမတ်ပြူမှုကိုမျှော်လင့်တော်သူဖြစ်တယ် He don't wants to be neglected by us ကျမတို့ရဲ့လက်လျူရှုခြင်းကိုခံကျင်တဲ့ဖခင်မို့သူရှိလို့ရှိမှမသိသူပြောလို့ပြောမှမသိတဲ့လူတွေကိုဖခင်ကဘာမှထပ်ပြီးတော့စကားပြောမှမဟုတ်तू ပြောနေတယ်ဆိုတဲ့အရာကိုအတိမပြုတဲ့သူတွေ तू ပြောနေတယ်ဆိုတဲ့အရာကိုဆက်ပြီးတော့ရှာတဲ့သူတွေ hallelujah အဲ့ဒီလူတွေကိုဖယားခင်ကနောက်တစ်ဆင့်မီတစ်ဆင့်တစ်ဆင့်မီတစ်ဆင့်ဖွင့်ပြလာမှာဖြစ်တယ်အဲ့လိုမျိုး तू စပြီးဖယားကိုရှာတဲ့အခါအညာကြီးတကောင်းပါပါကျမတို့ကမနေ့၄-၅နာရီနှိုးတယ်ဆိုရင်ဒါတိတ်ပြီးတော့မလွယ်ဘူးဖြစ်တယ်ကျမဘဝမှာဒီလိုမျိုးကျမဆက်ကပ်ဖူးတယ်ကိုတော့တမီးကိုကြိုက်တဲ့အချိန်နှိုးပါကိုတို့ပြောတဲ့စကားကိုတမီးနားထောင်တယ်အရင်တကြွတောက်လာမိကျမဆက်ကတ်ခဲ့တကယ်အဲ့လိုဆက်ကတ်ရင်တကယ်နှိုးတယ်နော်ဖခင်ဟာလေလုယာမနေ့ညဆိုကျမ9နာရီအိတ်လို့မရဖခင်သခင်ကျမနဲ့စကားပြောတယ်ကျမဟိုကလုတ်တယ်ဒီကလုတ်တယ်ဖခင်သခင်ကအဲ့ဒါတွေမလုတ်ခိုင်းကျမရဲ့ soul ထဲမှာကျမရှာတဲ့အခါဖခင်သခင်ကျမကိုစကားပြောချင်တယ်ဆိုတော့ကျမသိအကျမနှုတ်ကပတ်တော်ဖွင့်ပြီးတော့ကျမဖတ်တယ်ချိန်ယူစကားပြောတယ်အဲ့ဒီခါမှာဖခင်သခင်ကျမရဲ့အသေးထဲမှာသူပြောချင်တဲ့အရာထည့်ပေးလာဖခင်သခင်သူ့ရှာဖို့ရန်အတွက်လိုချင်တယ်ကျမတို့သူ့ကိုလိုချင်တာသူ့ကိုအတိမတ်ပြုတာ honor လုပ်တာကျမတို့ရဲ့ acknowledgement ကျမတို့ရဲ့ honor ကျမတို့ရဲ့ wants and needs သူ့တယောက်တည်းဖြစ်စေချင်တာ hallelujah ဒီလိုပဲယေရှုခရစ်တော်ရဲ့အသက်တာမှာယေရှုကတရက်မှာတရားဟောပြီးတော့သူကတပည့်တော်နဲ့အတူမဟုတ်ဘဲနဲ့တစ်ဖက်ကမ်းမှာသူကြံခဲ့အဲ့ဒီမှာမုံတိုင်းကအကြီးကျယ်တိုက်တပည့်တွေကလေပေါ်မှာသူတို့ကလေစီးနေကြအဲ့ခါမှာယေရှုကတဲ့ပင်လေပေါ်မှာလမ်းလျှောက်တယ်ကျမတို့ဒီကြာမာကုအခန်းကြီး6အငယ်48ကနေ49မှာတေချာလေးကျမတို့လေ့လာစေချင်တယ်လေမသိမ့်တော့ကြောင့်တပည့်တော်တို့ဒီတက်ခဲ၍ပင်ပန်းကြသည်ကိုမြင်တော်မူ၏ညသုံးချက်ဒီကျော်အချိန်၌အိမ်ပေါ်မှာဆက်တော်ဖြန့်လျက်သူတို့ရှိရာသို့ကြွပြေးအနားမှာလျှောက်သွားမည်ပြုတော်မူ၏သောသောအိုင်တော်ပေါ်မှာဆက်တော်ဖြန့်၍ကြွတော်မူသည်ကိုသူတို့သည်မြင်လင်ဖုတ်တဆေဖြစ်သည်ဟုစိတ်ထင်နှင့်အော်ဟစ်ကြ၏ဒီမှာယေရှုကညမှာပင်လယ်မှာသူလမ်းလျှောက်တဲ့အခါမှာယေရှုကသူတို့နဲ့တော်စကားပြောမယ်လို့အစီအစဉ်မရှိပါဘူး
ယေရှုတော်သူတို့ရှေ့မှာသူတို့ရှေ့ရာတော့ကြွ၍အနားမှာရှောက်သွားမည်ဟုပြုတော်မူ၏တဘောဘာလဲယေရှုသူတို့နားမှာပဲဖြတ်သွားမှာ He's going to pass them by ဆိုတော့ဘာလဲဖြစ်ပဲဖြတ်သွားမှာသူတို့ ਨੇ ဝင်ပြီးစကားပြောဖို့ယေရှုအစီအစဉ်ရှိလားမရှိဘူးဖြစ်တယ်သူတို့နားကနေဖြတ်ပဲဖြတ်သွားမှာအေးဖယားသခင်ဒီကျမတို့နားကဖြတ်သွားမှာပဲဖြစ်တယ်ဒါပေမဲ့ရှာတဲ့သူတွေကတော့အဲ့ဒီသခင်နဲ့မိတ္တဟာရဖွဲ့ရတဲ့ခွင့်ကိုရလိမ့်မယ်။ဒီညမှာဖခင်တခင်ဒီကျမတို့ရဲ့ရှေ့မှာဖြတ်တန်းနေတယ်။ तू နေခြင်းနဲ့အရက်ကလေးဖြစ်တယ်ဒီနေရာ။ဒါပေမဲ့ तू ယဉ်နီးစွာ तू နဲ့မျက်နှာချင်းဆိုင်တွေ့ခွင့်ရတဲ့သူတွေကတော့ဘသူတွေလဲဆိုတော့သူ့ကိုခေါ်တဲ့သူတွေ။အဲ့မှာတပည့်တွေကအော်ခေါ်ကြ။ဟေးလာလိုက်တာဆိုပြီးတော့နော်သူတို့လည်းကြောက်လန့်ပြီးအော်ကြ။အဲ့ဒီအော်ဟစ်ချင်းကဘာဖြစ်စီလဲဆိုတော့ယေရှုခရစ်တော်ကိုသူတို့စီကိုကြွလာဖို့ရန်ဘာဖြစ်စီ။အဲ့ဒီခါမှာထပ်ပြီးထူးဆန်းတာပေဒရုကပြောတယ်ကိုရောကျွန်တော်လဲကိုရောလို့ရေပေါ်လမ်းလျှောက်ချင်တယ်။ယေရှုရဲ့စီစဉ်မရှိဘူး။ယေရှုကနည်းနည်းတဲ့အရာလူတွေကိုခေါ်တဲ့ခါမှာလူတိုင်းကိုမခေါ်သူ့ကိုစာငတ်တဲ့လူတွေကိုပဲခေါ်တာဖြစ်တယ်။သူ့ကိုရှာတဲ့လူတွေကိုခေါ်တယ်။ဟာလေလုယာပြောပါအောင်ငါတို့ဘက်ကနေဖယားကိုရှာရမယ်။ငါထံသို့ချင်းကကြလို့ငါဒီလဲသင်တို့ထံသို့ချင်းကတော်မူလိမ့်မယ်။အာမင်။ကျွန်တော်တို့ဘက်ကနေဖယားသခင်ကိုရှာရမယ်။ဖယားကသူ့ကိုတွေ့မြင်တာလို့ခြင်းတယ်။ဒါကြောင့်မလို့ဒီလိုဆူတောင်းခိုင်းနေအေဖော်ရစာခန်းကြီးတဲ့အငယ်ဆက်ခွန်မှာဆူတောင်းသောအချက်ဟုမူကငါတို့သခင်ယေရှုခရစ်ဖခင်ဖြစ်တော်မူသောဘုန်းကြီးသောအဘခမီးတော်သည်ကိုရောမျက်ကိုတည်ခြင်းအလုံးကပညာကို၎င်းထိုးထွင်းသောဉာဏ်ကို၎င်းသင်တို့အားပေးပါမည်အကြောင်းကိုရောမျက်ကိုတည်ခြင်းအလုံးကတနည်းအားဖြင့်ပြောမယ်ဆိုရင်သူ့ကိုကျမတို့တည်တာလိုခြင်းလားဖခင်ကလိုခြင်းနဲ့ဒါကြောင့်ကျမတို့ကိုဆူတောင်းတောင်းခိုင်းနေတယ်ကျမတို့ဘက်ကနေသူ့ကိုတိဖို့ရန်အတွက်လိုချင်တဲ့ဆန္ဒရှိဖို့လိုအပ်တယ်။အလိုလိုနေရင်တော့ဖယားကိုတိလာမှာမဟုတ်။ကျမတို့ဘက်ကနေအလိုလိုနေရင်နဲ့ဖယားနဲ့ပုံမရင်းနှီးလာမယ်လို့ထင်ထားတဲ့ mindset တွေတွေကထွက်လာဖို့လိုတယ်။ဖယားကငါ့ကိုသူ့ချိန်ကြိုင်ပို့တိစေမှာပဲလို့ထင်ထားတဲ့ mindset တွေတွေကထွက်လာဖို့လိုတယ်။ငါတို့ကိုယ်တိုင်ဖရားကိုရှာရမယ်ဆိုရယ်အသွေးခုံမျိုးတွေကျွန်တော်တို့တွားဖို့လိုအပ်တယ်ပြောပါအောင်ဖရားကိုငါတို့ရှာရမယ်ဟုတ်တယ်ဖရားကမြင်နိုင်ဖို့အတွက်ခက်ခဲတဲ့လမ်းတွေအကုန်ဖောက်ပေးပြီးသွားပြီယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ဒီမြင်နိုင်ပြီခက်ခဲတဲ့အပိုင်းတွေဖရားလုပ်ပေးပြီးသွားပြီအာမင်အာမင်ဖရားကကျွန်တော်တို့ကိုစွဲခေါ်တဲ့အခါမှာဖရားဘက်ကပဲစွဲခေါ်မှာမဟုတ်ကျွန်တော်တို့ဘက်ကနေသူ့ကိုရှာရမှာဖြစ်တယ်ဟာလေလုယာHallelujah. Amen. ဖယားသခင်နဲ့နီးကပ်လို့ရဆန္ဒကျမတို့ဘက်ကနေရှိရမယ်။ဘာဖြစ်လို့ဖယားကကျမတို့ကိုသူ့ကိုလိုချင်တာသူ့ကိုအတိမတ်ပြူတာကိုလိုချင်တယ်လဲဆိုတော့ကျမတို့နဲ့သူကနီးကပ်ချင်တဲ့အတွက်ကြောင့်ကျမတို့နဲ့သူနီးကပ်ဖို့ရန်အတွက်ကျမတို့ဘက်ကနေ ready ဖြစ်ဖို့လိုတယ်။ပြောမဖယားကျမတို့နဲ့နီးကပ်ဖို့အတွက်ကျွန်တော်ကျမတို့ဘက်ကနေ ready ဖြစ်ဖို့လိုတယ်။အစင်းသင်းဖြစ်ဖို့လိုတယ်ဖယားဘုန်းတော်ဟာကျမတို့သက်တာတွေမှာနေရာယူလာဖို့ဖယားရဲ့တန်ရှင်းတဲ့မျက်မှောက်တော်ထင်ရှားတဲ့ tangible presence ဟာကျမတို့သက်တာမှာနေရာယူလာဖို့အတွက်ကျမတို့ဘက်ကနေအစင်သင်ဖြစ်ဖို့ရန်အတွက်လိုတယ်။ကျမတို့ဘက်ကနေအစင်သင်ဖြစ်ဖို့ဆိုတော့ကျမတို့ရဲ့နှလုံးသားဖြစ်တယ်။ကျမတို့ရဲ့ love for him သူ့ကိုချစ်တဲ့နှလုံးသားကအစင်သင်ဖြစ်ဖို့လိုတယ်။ကျမတို့အဲ့ဒီအတွက်ဖယားသခင်ဟာကျမတို့ကိုဘာလုပ်နေလဲဆိုလို့ရှိရင်ရှာနေတယ်နံဝိညာဉ်နဲ့တစ္ဆာနဲ့သူ့ကိုကိုးကွယ်တဲ့သူကိုဖះရှာတယ်လို့ပြောထားတယ်လို့ပဲဒီနေ့မှလည်းဖះ search လုပ်နေတယ်ဘသူ့ရဲ့နှလုံးသားက ready ဖြစ်လဲပြောပါအောင်ကိုရောကျွန်တော်နှလုံးသား ready ဖြစ်နေပါပြီ hallelujah hallelujah မိတ်ဆွေအားပေးခြင်းနဲ့ဖះခင်ရှာနေတဲ့သူတင်ဖြစ်ပါစေတွေ့ပါစေအာရန်ရဲ့နောက်ပိုင်းမှာလူတွေကဖះကိုမရှာတော့အာရန်ရဲ့နောက်မျိုးဆက်တွေကဖះကိုမရှာတော့ဘဲနဲ့သူတို့ဟာမှားရွေးတဲ့ပြုတွေအပြုမှုတွေကိုလုပ်တယ်ဒါပေမဲ့လေအင်းနောက်ကမတုရှလကိုမွေးဖွားပြီးတဲ့အခါမှာသူစပြီးတော့ဖယားကိုသူကစပြီးတော့ရှာတယ်ကပောက်ကျန်ခန်းကြီးကျမတို့ငားမှာမြင်ရတယ်အငယ်22မှာသူဟာဒီသားကိုလည်းမွေးဖွားပြီးတဲ့အခါမှာကျမထင်ပါတယ်ဖယားကသူ့ကိုစပြီးတော့ wooing လုပ်တယ်သူ့ကိုတော့စပြီးတော့သူ့ရဲ့တုံးညင်းတဲ့အတန်နဲ့ခေါ်တာဖြစ်လိမ့်မယ်မိုးရှိမိုးရှိဖယားခေါ်တယ်လို့ရှမွေလာရှမွေလာလို့ဖယားကင်ခေါ်တယ်လို့ဒီနေ့မှချိုးတော်လူတွေလည်းဖယားကင်ခေါ်တဲ့တန်နေကြားနေရဒီနေ့ညမှာကျမတရားဟောကြားပြဖယားကင်တင်းကိုခေါ်နေတာလေးဖြစ်ကောင်းဖြစ်လိမ့်မယ်အဲ့လိုမျိုးခေါ်တဲ့အရာအင်းနောက်ကကြားတယ်အဲ့
ဲ့ဒီတန်ကို तू ကြားတဲ့ခါမှာ तू ဟာဒီတိုင်းပဲမရက်သွားဘာလို့လဲဆိုဖယားနဲ့အတူတူသွားလာတယ်ဟာလေလုယာဖယားကို तू ဟာဘာလို့လဲစပြီးတော့ तू ဟာရှာတယ်အာမင် तू ရှာတဲ့ခါမှာမိတ်ဆွေသိလားဘလောက်ထိ तू ဟာဖယားနဲ့နီးကပ်စွာသွားတယ်လေဆိုလို့ရှင်လိုက်နောက်ဆုံးမှာဖယားကသူ့ကိုအရှင်လက်လက်သိမ်းယူရတဲ့အထိဖြစ်လာတယ်အင်းတော့ဝိထုဆိုတဲ့ကျမ်းစာတွေเนาะကျမတို့ရှိတယ်ဒီကျမတို့ရဲ့ကျမ်းစာအုပ်ထဲမှာတော့မပါပါဘူးเนาะကျမတို့ဒါပေမဲ့သူ့ရဲ့အရာဇဝင်နဲ့သူ့ရဲ့ဖျားဖေးခဲ့တဲ့ဒီ prophecy တွေသူဟာသူ့ရဲ့အသက်တာကိုယ်တိုင်ကဘယ်လဲကျမတို့အသင်းတော်နဲ့ပတ်သက်ပြီးတော့ဖျားခင် prophet ပြုထားတယ် prophet ပြုချက်ဖြစ်တယ်တနေ့မှလည်းအသင်းတော်ကိုဖျားခင်ဟာချီဆောင်ခြင်းနဲ့ရုပ်သိမ်းမှာဖြစ်တယ် hallelujah သူ့ကိုရုပ်သိမ်းတယ်လို့ပဲသူ့ရဲ့တက်တာဖျားရဲ့ prophecy ဖြစ်လာသူဟာနည်းနည်းတဲ့ဖွင့်ပြချက်တွေများစွာဖျားခင်စီကနေရရှိတဲ့လူဖြစ်လာဘာလို့လဲဆိုဖျားရဲ့မိတ်ဆွေဖြစ်တယ်ဖျားနဲ့နီးကပ်စွာတွာလာခွင့်ရတဲ့သူဖြစ်တယ်ဟာလေလုယာအဲ့ဒီပြီသူဟာဖျားရခင်နဲ့နီးကပ်စွာတွာလာလို့ဖျားကသူ့ကိုချစ်တယ်ဖျားရှာတဲ့အခါမှာတွေ့သောသူဖြစ်တဲ့အတွက်ဖျားခင်သူ့ကိုရုပ်သိမ်းရတယ်သူ့ရဲ့အနီးဆုံးမှာအေးနောက်ကိုထားတယ်ဟဲ့ဖျားခင်ဟာဒီနေ့ကျမတို့ကိုလည်းဒီနေ့အေးနောက်လိုမျိုးဖြစ်စေချင်တယ်သူခေါ်တဲ့အခါမှာသူ့ရဲ့ခေါ်တန်လေးနောက်ကိုဆက်ပြီးတော့လိုက်ပြီးတော့ငါဖျားနေပဲသွားမယ်လို့အေးနောက်လို့ဆုံးဖြတ်ထားဖို့လိုတယ်အေးနောက်ကသူအများကြီးတော့မသိဘူးဒါပေမဲ့သူ့အဖေအာဒန်စီကနေသူတော့သူ့အဖေတော့မဟုတ်ပေါ့အဖိုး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 ပေါ့နော်အဖိုးရဲ့အဖိုးရဲ့အဖိုးဟုတ်လားသူအာဒန်စီကနေဘရသူအချို့တော့အကြောင်းတွေသူကြားဘူးတယ်ဖျားရဲ့ကြီးမြတ်ခြင်းဒါပေမဲ့သူအဲ့ဒီအရာတွေကိုဆက်ပြီးတော့ရှာတယ်ဖျားကိုသူဆက်ရှာတဲ့ခါမှာတွေ့ခွင့်ရတယ်ပြောပေါ့ဖျားကိုရှာတဲ့သူတွေကတွေ့ခွင့်ရလိမ့်မယ်မိတ်ဆွေတင်ဖျားကိုရှာတယ်ဆိုရင်တွေ့ခွင့်ရမယ်အကြီးမြတ်ဆုံးသောဖျားကိုတင်သိခွင့်ရလိမ့်မယ်တင်ရဲ့မိတ်ဆွေအဖြစ်သူဟာသွားလာခြင်းလေဟာလေလုယာဒါဟာကျမတို့တို့ဝမ်းမြောက်စရာသတင်းဖြစ်တယ်အာမင်သူဟာဖျားနှစ်သက်တော်သူဖြစ်တယ်ဖျားသခင်ရှာဖွေတဲ့အခါမှာတွေ့တော်သူဖြစ်တယ်နေအင်းနောက်လိုမျိုးပဲဖျားနဲ့အတူသွားလာတဲ့သူတွေဖြစ်ရဟာလေလုယာဖျားကနော်ဣသရေလလူတွေကိုလေဒီတိုင်းပဲသူနဲ့အတူသွားလာဖို့ရန်အတွက်ဖခင်ကခေါ်တယ်သူတို့အေဂုရုပြီးကနေရွေးနှုတ်တဲ့အခါမှာဖခင်ကသူတို့ကိုခါနံပြုံငါပေးခြင်းတယ်လို့ပဲဖခင်ကပြောတာမဟုတ်ဘဲနဲ့ဒီလိုပြောပါတယ်စံစာထဲမှာဟောထွမြောက်ဆက်ကိုအငယ်လေးမှာငါဒီအေဂုရုလူတို့၌ပြုတ်သောအကြောင်းသင်တို့ကိုရွှေလင်းတာအတောင်ဖြစ်ထမ်း၍ကိုဖို့သိမ့်ယူကြောင်းကိုသင်တို့သည်သိမြင်ရကြပြီဣသရေလလူတွေကိုဖခင်ဒီအေဂုရုပြီးကနေရွေးနှုတ်တာဘာအတွက်လဲကိုအဖို့တိမ်းယူတာဖြစ်တယ်ဖျားသခင်အဖို့ဖြစ်စေချင်တာသူတို့ကိုဟာလေလုယာဒီနေ့ကျမတို့အားလုံးလည်းဖျားသခင်ဘာအတွက်ဖြစ်စေချင်တာလဲသူ့အတွက်ဖြစ်စေချင်တာပြောမှဘသူအတွက်လဲသူ့အတွက်ဖြစ်တယ်သူရှာတဲ့အခါမှာတွေ့တော့သူဖြစ်ဖို့ရန်အတွက်ဖျားကဖြစ်စေချင်တာဟာလေလုယာအာမင်ဒါပေမဲ့လည်းအဲ့ဒီလူတွေကအဲ့လိုဖြစ်ဖို့ဆန္ဒမရှိသူတို့ကဘာပဲဖြစ်ချင်လဲဆိုတော့ဂရိတော်ပြည်ပဲဝင်စားချင်တာသူတို့ရဲ့စိတ်က promise land မရှိရယ်ဖယားသခင်ကတကယ်တော့ promise ပေးတဲ့သူ promise ပေးတဲ့သူကိုလိုစေချင်တာဒါပေမဲ့သူတို့ဟာ promise ကိုပဲလိုချင်တယ်ကျမတို့တက်တာမှာဂရိတော်ကိုပဲဆွဲလန်းတာမဟုတ်ပဲဂရိတော်ပေးတဲ့လူကိုလည်းဆွဲလန်းမှုလိုတယ်ဂရိတော်ကိုဆွဲလန်းမှုလည်းလိုပါတယ်ဂရီတော်တွေဟာဖျားသခင်ဆွဲလန်းစေချင်ပါတယ်ဂရီတော်တွေဖျားပေးတာပါဒါပေမဲ့ဂတိတော်ပေးတဲ့သူကိုချစ်ဖို့ရန်အတွက်လိုတယ်ဂရီတော်ပေးတဲ့သူကိုရှာဖို့ရန်အတွက်လိုတယ်မဟုတ်ဘဲနဲ့ဣသရေလလူတွေကဂရီတော်ပြည်ကိုပဲဆွဲလန်းတဲ့အခါမှာဂရီတော်ပေးတဲ့လူဂယုကိုမဆိုင်တာစိတ်ကိုမဝင်စားတာနှလုံးသားထဲမှာကိုမရှိတာအံ့ဩစရာတိတ်ကောင်းတယ်ဘာပြောလဲဆိုလို့ရှိရင်တောလျာကျမ်းခန်းကြီး16အငယ်14မှာသူတို့ရဲ့ပြောတဲ့အတန်နော်ထုံမတပါနို့နဲ့ပြားရည်စီးသောပြည်ကိုငါတို့ကိုမဆောင်လေယာမြောက်စပြည့်ဦးများကိုလည်းမပေးပဲဤလူတို့ရဲ့မျက်စိကိုဖောက်စေခြင်းသလောဖောက်ခြင်းသလောငါတို့ဒီတင့်ထန်သောမလာဟုပြန်ဆို၏ကြည့်သူတို့ရဲ့ပုံကန်တဲ့စကားဘာပြောလဲငါတို့ကိုဂရီတော်ပြည်ကိုလည်းခေါ်တာမဟုတ်ဖဲနဲ့ဖယားသခင်ဆိုဗမာလေဖယားလူလို့မင်းကိုမင်းပါလို့ပြောတာလဲမောရှိငါတို့ကိုဂရီတော်ပြည်ကိုလည်းမင်းခေါ်တာမဟုတ်ဘူးစပြည့်ပင်နဲ့ပေးတာမဟုတ်ဘူးဒါပေမဲ့ငါတို့ခိုင်းခြင်းနဲ့မင်းတို့ဟုတ်လားအချို့လူတွေရှိရယ်ဖျားသခင်ကိုမြင်ကျင်တာထက်ဖျားပေးတဲ့ဂရိတွေကိုပဲပုံမြင်ကျင်တယ်အဲ့ဒီခါမှာဖျားပေးတဲ့ဂရိတွေသူဖြစ်ချင်တဲ့အချိန်မှမဖြစ်လာတဲ့အခါမှာဖျားသခင်ကိုပုံကန်တော့တယ်ဝမ်းနေစရာဖြစ်တယ်ဖျားသခင်ကျမတို့ကိုအဲ့ဒီလိုမျိုး
ဘဝထဲမှာမသွားစေချင်ပြောပါဘုရားငါ့အဲ့ဘဝထဲမှာမသွားစေချင်အာမင်တခုခုဆိုလို့ရှိရင်ကလေးလိုပဲဟုတ်လားဖြစ်ချင်တာကိုဖြစ်ချင်တာပဲသိတယ်ဘုရားခင်ဘာဖြစ်စေချင်လဲဆိုတာမသိတဲ့လူတခုခုဆိုလို့ရှိရင်ကိုပဲဘုရားလိုပဲဘဟုပြုတယ်ငါလုတ်တာမှပူကောင်းအောင်မယ်ငါလုတ်မှပို့အဲအဲ့လိုအဲ့လိုအထာတွေဖြစ်တယ်ဣသရေလလူတွေဒါပေမဲ့ဘုရားကသူတို့ကိုဘာအတွက်သိမ်းယူရတဲ့လဲကိုအဖို့သိမ်းယူတာရွှေလင်းသားအတောင်နဲ့မင်းတို့ငါထမ်းပြီးတော့ခေါ်လာတာဖြစ်တယ်အေဂုရုပြန်နေမင်းတို့ငါကိုယ်တိုင်သိမ်းပြီးတော့ခေါ်လာတာအချားတော့မဟုတ်ဘူးဟဲ့မိတ်ဆွေသိလားဒီနေ့ကျမတို့ကိုတေချင်းကနေပြီးတော့ဖရားကရွေးနှုတ်ပြီးခေါ်တာအချားတော့မဟုတ်ဘူးသူ့အတွက်ဖြစ်တယ်ပြောမှသူ့အတွက်ဖြစ်တယ်အာမင်ဟုတ်ပါတယ်ကျမတို့ကျမ်းမာခြင်းပေးခြင်းပါဟုတ်ပါတယ်ကျမတို့ကိုကောင်းကြီးတွေသူပေးခြင်းပါဟုတ်ပါတယ်သူအကောင်းဆုံးနေနဲ့ကျမတို့ဘဝကိုသူဖြည့်ဆည်းပေးခြင်းပါတယ်ဒါပေမဲ့ကျမတို့ရဲ့ first priority ကျမတို့ရဲ့နံပါတ်ဦးစားပေးကသူဖြစ်ရမယ်သူကကျမတို့အချစ်ဆုံးသောသူဖြစ်ရမယ်။သူကကျမတို့ရဲ့ရှာဖွေသောသူ၊သူရဲ့မျက်မှောက်တော်ကကျမတို့ချစ်သောအရာဖြစ်ရမယ်။ဦးစားပေးသောအရာဖြစ်ရမယ်။အဲဒီမို့မိုးရှေနဲ့ဣသရေလလူတွေကလုံးဝမတူဘူးသူတို့က။မိုးရှေက promiser ကိုသိတယ်။ဂတိပေးတဲ့သူကိုသိတယ်။ဂတိပေးတဲ့သူကိုချစ်တယ်။ဂတိပေးတဲ့သူစကားကိုနားထောင်တယ်။ဂတိပေးတဲ့သူကိုမတ်မောတယ်။ဒါကြောင့်ဘုရားကသူ့ကိုပြောတယ်ခန္ဓာပြူမဝင်ရဘူးလို့ပြောတဲ့ခါ तू ဘာမှစိတ်မကောက်ဘူး။ဒါကဒေါသထွက်ပြီနော်။ကင်ပေါက်ပစ္စည်းတွေပေါက်လောက်လားမလောက်ဘူး။ဘာတောင်ပြောသေးလဲဆိုကိုရောတဲ့။ကိုရောမပါဘူးဆိုခန္ဓာပြူဝင်ကုန်မဝင်ဘူးနဲ့စိတ်ကိုမဝင်စားဘူးတဲ့။အလောက်ထိတောင်ပြောတာ။ဘာကြောင့်လဲ။ तू ဟာဂတိရောပြည်ထက်ဖယားသခင်ကို तू ပို့ချစ်တယ်။ तू လိုချင်တာဖယားရဲ့မျက်မှောက်တော်ဖြစ်တယ်။ဖယားမျက်မှောက်တော်မပါဘူးဆိုရင်ဂတိရောပြည်ကိုသွားကိုမသွားဘူးတဲ့။ဟမ်မဲဣဒရီလာလူတွေကတော့ promise ကိုမသိဘူး။promise ကိုပဲသိတယ် promise ကိုမသိတဲ့အခါဖယားတကယ်ကိုမသိတဲ့အခါဖယားမျက်မှောက်တော်ကိုမသိတဲ့အခါဖယားနဲ့မျက်နှာချင်းဆိုင်သွားလာလူတွေစိတ်မရှိတဲ့အခါမှာသူတို့ကတစ်ချိန်လုံးညှီးတွားတဲ့လူတွေပုံကန်တဲ့လူတွေပဲဖြစ်ပါတယ်ပထမဆုံးမောရှေလာပြောတယ်သူတို့နော်အေဂုရုပြည်မှာသူတို့ကြွန်ခံနေတဲ့အချိန်မှာ hey မင်းတို့ဖယားတကယ်ကဲနှုတ်တော့မယ် hey လို့ပြောတဲ့အခါ hey ဆိုပြီးဖြစ်တယ်အဲ့လိုမျိုးသူတို့ hey လို့တဲ့အခါမှာဖာရုကသူတို့နှိပ်ဆက်တယ်ပို့ပြီးတော့အရင်ကထပ်ပို့ခိုင်းတယ်အဲ့လိုလေကြုံလေကြုံဟာမင်းကြောင့်ငါတို့အလုပ်နော်ဒီမှာပို့ပြီးပင်ပင်မမမလုပ်ရတယ်မောရှေကိုပြစ်တယ်နဲ့ဖယားခင်ကိုပြစ်တယ်နဲ့ထွန်မြန်ခန်းကြီးငါမှကျမတို့ဖတ်လို့ရဘာဖြစ်လဲဂရိတို့ရရင်ပြောတယ်ခက်ခဲရင်ပြန်ပြီးညီးသွားတယ်တနင်ဖယားခင်သူတို့ကိုခေါ်ထုတ်တယ်ခေါ်ထုတ်တဲ့ခါနမိတ်လက္ခဏာ10ခုနဲ့ခေါ်ထုတ်တယ်လမ်းရောက်တဲ့ခါမှာပင်လယ်နီးနဲ့တွေ့တယ်ပင်လယ်နီးနဲ့လည်းတွေ့ရောဟာဖြစ်သွားပြန်ဘာဖြစ်လဲပြဿနာနဲ့ကြုံရင်သူတို့ကစိတ်ပြတ်တယ်ပီလေပီရောဖယားခင်အမပင်လေရနှစ်ချမ်းခွဲပြီးသူတို့ခေါ်လဲခေါ်အမဲအားလုံးကပြင်ပြီးကကြပြန်ဟိုဖယားရဲ့ရှေ့မှာမိမတွေအကုန်လုံးကတမရင်းတွေကင်ပြီးကကြတယ်တဲ့ကြည့်မိမတွေတော်တော်များမှာကျွန်မထင်တယ်အနည်းဆုံးမိမကြီးပဲတသန်းလောက်ရှိတယ်နော်အဲ့တော့တသန်းလောက်ရှိမိမတွေအားလုံးကတယ်ဆိုတော့တော်တော်ကြီးကိုကြီးမားတဲ့ praise party ပဲဖြစ်တယ်တနာတယ်ဒီခေတ်နော်ချီးမွမ်းကိုကိုခြင်းပွဲတွေဘာတွေဆိုတော့အမဲသူတို့အားလုံးတမရင်းတွေထုတ်ပြီးကကြတယ် hallelujah မီရီယာရှေ့ဆုံးကနေဥဆောင်ပြီးတော့အဲ့ဒီမီရီယာလည်းမကြပါဘူးဖယားတခင်ပြန်ပြီးပုံကန်တာပဲဘာလို့လဲသူတို့ဖယားကိုမသိဘူးဖြစ်တယ်သူတို့ကဂရိတော်ပဲသိတာသူတို့ဘာရမယ်ဆိုတာပဲသိတာဘာရမလဲဆိုတာပဲစိတ်ဝင်စားတာဖယားကိုသူတို့စိတ်မဝင်စားအဲ့ဒီတော့ခဏလေးနေရောရင်ပြက်ကောရေလဲပြက်လဲပြက်ကောအဲ့ဒီနေရာမှာခါတဲ့ရေပဲရှိတဲ့အတွက်ကြောင့်ဘာဖြစ်လဲပြန်ပြီးပုံကန်ပြန်ဖယောင်းအဲ့လိုပုံကန်တဲ့ခါဖယားတကယ်အမနော်တကိုင်းချောက်လေးတစ်ခုချခိုင်းလိုက်ခါရင်းရပြန်ချိုးတော့ပြန်ပြီးချီးမွမ်းမြန်ရောဟောခဏလေးနေရောစားစရာမရှိဗိုက်စားပြန်တော့ဖယောင်းပြန်ပြီးတော့ပုံကန်ပြန်ရောချီးမသူတို့ဟာသူတို့ရဲ့ဘဝတတမှာအစင်ပြေရင်ဖယောင်းချီးမွမ်းလိုက်အစင်မပြေရင်ဖယောင်းကိုပြစ်တင်လိုက်ကောင်းကြီးရရင်ဖယောင်းယေရှုတင်လိုက်သူတို့ရဲ့ဆုတောင်းခံချက်ကောင်းကြီးပေးပါကောင်းကြီးပေးပါကျမတို့ကောင်းကြီးလို့ရတယ်အဲ့ဒါပဲဖြစ်တယ်တစ်ချိန်လုံးသူတို့ဒါပဲဆံခဲ့တယ်တခါမှဖယောင်းပို့တိချင်တယ်ဖယောင်းနှလုံးသားဗာလဲရင်ဖယောင်းပို့ပြီးတော့ဘယ်လိုမျိုးနားလည်နိုင်မလဲဖယောင်းတကယ်မျက်မှောက်တော်ကျွန်တော်ကျမဘယ်လိုမျိုးရှာဖွေရမလဲဖယောင်းမျက်မှောက်တော်နဲ့အတူတူသွာလာချင်တယ်ဖယောင်းမျက်မှောက်တော်တို့ဘာတွေအဖို့ခပေးရမလဲညဘက်မှာထပြီးတော့ဆုတောင်းရမလားမနက်မှာစံစာဖတ်ရမလားဘယ်လိုမျိုးဖယောင်းမျက်နှာကိုကျွန်တော်ကျမရှာရမလဲမစင်စားဘူးဒီနေ့ကျမဒီလိုဒီအရာကိုပြောနေတဲ့အခါမှာမိတ်ဆွေအဲ့ဒီဘဝကနေဖယားခင်လွတ်မြောက်စေချင်တယ်ဟာမင်းအကယ်လို့များမိတ်ဆွေအဲ့ဒီဘဝမှာမရှိတော့ဘူးဆိုရင်တော့ယေရှုတော်ချီးမွမ်းပါလေ။ hallelujah hallelujah ဒါပေမဲ့မိတ်ဆွေအဲ့ဒီနေရာမှာပဲရှိနေသေးတယ်။ဖခင်ကကောင်းကြီးပေးမှဖခင်ကကျေနပ်တယ်။ကောင်းကြီးမပေးရင်ဖခင်ကစိတ်ဆိုးတယ်။အချို့ကဖခင်နဲ့တော့ယံဖြစ်လိုက်သေးတယ်လေ။ဟာမသိရင်ဖခင်က तू နဲ့ယံဖြစ်လို့ရတဲ့အဖို့များမှတ်နေလားမသိဘူး။
ဖခင်ကျွန်တော်တို့စိတ်ဆိုးလို့မရအောင်မိတ်ဆွေဖခင်ကျွန်တော်တို့စိတ်ကောက်လို့ရတဲ့သူမဟုတ် तू ဘာလုပ်နေလဲဆိုတာ तू သိတယ်လူသားဘက်ကနေပြီးတော့ဖခင်ဘာလုပ်နေလဲဆိုတာစောင့်ကြည့်ဖို့ပဲလိုအပ်တာဟာလေလုယာအာမင်အကယ်လို့မြတ်ဖခင်ကိုစိတ်ဆိုးစိတ်ကောက်နေတဲ့သူများရှင်ဒီနေ့နောင်တရဖို့ရန်တို့မျှော်လင့်ပါတယ်ဟာလေလုယာကျွန်တော်တို့ဒီဖခင်ကတိတော်တွေကိုပဲဆွဲလက်မို့ကတိပေးတဲ့သူကိုကျွန်တော်တို့ဆွဲလက်မို့လို့မိုးရှေကတော့အဲ့လိုမဟုတ်မိုးရှေကဖခင်သခင်ကိုရှာတယ်မိုးရှေကဖာရောနဲ့သူရင်ဆိုင်ရတဲ့ခါမှာဖခင်ကိုရှာတယ်ကိုရောဘယ်လိုလုပ်ရမလဲပင်လယ်ပိတ်နေတဲ့ခါမှာကိုရောဘယ်လိုလုပ်ရမလဲဖခင်ကအပြစ်မတင်ဘူးဖခင်ကိုသူရှာတဲ့အတွက်ဖခင်သူနီးလန့်ပေးတယ်မိုးရှေကတိုးထဲမှာရေငတ်တဲ့ခါဖခင်ကိုရှာတယ်နေရာတိုင်းမှာသူကဖခင်ကိုရှာတယ်တောင်ပေါ်မှာသွားပြီးဖခင်ကိုရှာတယ်တောင်အောက်မှာပြန်လာတဲ့ခါမှာလည်းဖခင်ကိုရှာတယ်ဖခင်တခင်တို့နောက်ဆုံးဘာပြောလဲကိုရောမျက်နှာကိုကျွန်တော်မြင်ရှင်တယ်ဘယ်လောက်ထိရှာလဲဖခင်တခင်နဲ့အနီးဆက်ဆုံးနေရာရောက်တဲ့အထိသူရှာတယ်ကျွန်တော်တို့ဘေးဖွဲ့မှာပါခြင်းလဲမောရှိဖွဲ့မှာပါခြင်းလားဣသရေလလူတွေလိုမျိုးတောထဲမှာလဲပြီးတော့အဲ့ဒီလူတွေကတော့ဆုံးရှုံးသွားတယ်ဖခင်ကိုမရှာဘဲနဲ့ကျွန်တော်တို့နှလုံးသားကဖခင်ကိုရှာဖို့အစင်သက်မဖြစ်ဘူးဆိုရင်ဖခင်ပေးတဲ့ကောင်းကြီးတွေနဲ့ဝေးနေဦးမှာပဲဖခင်ကကောင်းကြီးပေးခြင်းပါတယ်။ဒါပေမဲ့သူ့ကိုသူကျမတို့ပို့ပေးခြင်းပဲ။ပြောပေါ့သူ့ကိုသူကျမတို့ပို့ပေးခြင်းပဲ။ဟာလေလုယာ။ဟာလေလုယာ။အာမင်။မိတ်ဆွေဖခင်ရဲ့နီးကမှုတွေကိုဖခင်ကကျမတို့ကိုဖိတ်ခေါ်နေတယ်။ဒီနေ့ကျမတို့သူ့ကိုစပြီးရှာရအောင်။အဲ့ဒီတော့ကျမတို့ဘက်ကနေဘာလို့ဖို့လို့လဲ။စာငတ်ခြင်းလို့ရတယ်။ပြောပေါ့စာငတ်ခြင်း။စာငတ်ဖို့ရန်တော့ဘာလုပ်ရမလဲဆိုတော့ကျွတ်ပြောတယ်ဖခင်ကိုရောကျွန်တော်စာငတ်စီပါဒါမိတ်ဆွေသိလားကျမတို့ဖခင်စာငတ်ဖို့ရန်အတွက်ဆူတောင်းလို့ပဲမရဘူးတောင်းနေဆိုလည်းရပါတယ်မမှားပါဘူးဘေးစုကမှတောင်းနေမှားတယ်ဆိုတာမျိုးမရှိပါဘူးโอเคဒါပေမဲ့စာငတ်ချင်းဆိုတာကျမတို့ဘက်ကနေပြီးတော့ပြုစုရတဲ့အရာတစ်ခုဖြစ်တယ်ဖခင်ကဒီတိုင်း change လုပ်ပေးလိုက်လို့မရဘာကြောင့်မလို့လဲဆိုကျမတို့ဘက်ကနေပြုပြင်ရမယ့်အရာတွေရှိတယ်စာငတ်ချင်းဆိုတာကလေအမြဲတမ်းမှာကျမတို့ဘာတစုံတစ်ခုပြည့်နေရယ်စာငတ်ဖို့အတွက်မဖြစ်နိုင်ဖခင်ရဲ့မျက်မှောက်တော်ဖခင်ကျမတို့ကိုရှာစေခြင်းလဲဒါပေမဲ့ဘသူတွေကပဲဖခင်မျက်မှောက်တော်တွေကိုဖခင်ဖိတ်ခေါ်တဲ့အရာတွေကိုရောက်လာနိုင်လေဆိုရင်စာငတ်ဖို့ရန်အတွက်ကိုပြင်ဆင်နေတဲ့သူတွေကရောက်လာနိုင်တယ်ဘသူတွေကစာငတ်တယ်လဲကိုယ့်ရဲ့တတတာထဲမှာပြည့်နေတဲ့အရာတွေထုတ်ဖို့ရန်အတွက်လိုတယ်ပြည့်နေတယ်ဆိုရင်ကျမတို့မစာငတ်နိုင်လောကအရာတွေနဲ့ကျမတို့ပြည့်နေတာကျမတခါမှယူပါရုံရတယ်ဖခင်ကကျမကိုဇပွေးအကြီးအကြီးတစ်ခုပြတယ်။အဲ့ဇပွေးပေါ်မှာစားတောက်တွေအပြည့်ရှိတယ်။ဖခင်ကပြောတယ်။ငါတင်းနဲ့အတူစားတောက်မယ်။ဒါပေမဲ့ကျမအဲ့ဒီအချိန်မှာပြည့်တယ်။ဘိုက်ပြည့်။ကျမပြောတယ်ကိုရောကျမစားကြင်ပါလေ။အရန်ကောင်းမယ်။ဒါပေမဲ့တမိအထဲမှာပြည့်နေ။ဖခင်ကပြောတယ်ငါသားသမီးချို့တွေအဲ့ဒီတိုင်းမယ်။ငါတို့ပေးခြင်းတဲ့အရာတွေအများကြီးရှိတယ်။အကောင်းနဲ့အများကြီးရှိတယ်။ဖခင်မျက်မှောက်တော်ကျမတို့တော့အကောင်းဆုံးဖြစ်တယ်။ဟာလေလုယ။ဒါပေမဲ့ကျမတို့ကဘာဖြစ်နေလဲ။ပြည့်နေ။ကျမတို့ကအဟာရမဖြစ်တဲ့အရာတွေနဲ့ပြည့်တယ်။လောကအရာတွေနဲ့ကျမတို့ပြည့်တယ်။ကျမတို့ take out လုပ်ဖို့လိုတယ်။ဒီနေ့မှစဉ်းစားပါ။ငါဖျားခင်နဲ့ပုံနီးဖို့အတွက်ဘာတွေကထုတ်ပြဖို့လိုလဲ။ချို့သောလူတွေရုပ်ရှင်ရသူတို့ရဲ့ဘဝဖြစ်နေ။အချို့သောလူတွေမူးရစေးတွေကသူတို့ရဲ့ဘဝဖြစ်နေတယ်။အချို့သောလူတွေအတွက်ပတ်စံကသူတို့ရဲ့ဘဝဖြစ်နေ။အချို့အရာတွေကျမတို့ take out လုပ်ဖို့လိုတယ်။အဲ့လိုပြောလို့ပစံကမနောပစံကမကောင်းဘူးလို့ကျမပြောချင်တာမဟုတ်ဒါပေမဲ့ပြည့်နေလို့ရှင်တော့မရကျမတို့ရဲ့နှလုံးသားအဲ့ဒါနဲ့ဖြည့်ထားဆိုဖယောက်စာငတ်နိုင်မှာမဟုတ်တင်းဦးစားပေးရအဲ့ဒါကတင်းနှလုံးသားကိုရောင်ရဲစေတဲ့အရာဖြစ်လို့မရအာမင်အဲ့ကျမတို့နောက်တစ်ခုကဘာလဲဆိုလို့ရှင်ကျမတို့စားတဲ့အရာပဲကျမတို့စာငတ်လေးရှိဒါကျမအငြင်းတန်းလေးပြောပါတင်းစားတာကိုပဲတင်းစားတယ်ဦးမကျမသမင်းစားနေကြလူဖြစ်တယ်အဲ့ဒါနေ့လေတနာရီဆိုကျမနေ့လေစားတဲ့အချိန်ကျမစားပြီဘာဖြစ်လို့လဲကျမစားနေတဲ့အရာကိုပဲကျမစားတယ်ဘာပဲစားလဲကျမသမင်းပဲပြန်စားတယ်ဒါကြောင့်လေကျမစားနေကြအရာကျမကိုပါမုတ်တွေနော် cheese တွေလာကြွေးကျမမစားခြင်းဘာဖြစ်လို့လဲကျမစားနေကြအရာမဟုတ်လို့တင်ဟာအမြဲတမ်းတင်စားတဲ့အရာပဲတင်စားတယ်တင်ဘာကိုနေ့တိုင်းစားလဲဘာနေ့တိုင်းမှာကိုကြွေးလေနှုတ်ကပတ်တော်နေ့တိုင်းကြွေးတယ်ဆိုနှုတ်ကပတ်တော်သင်စားလာလိမ့်မယ်ဖခင်တခင်နဲ့ကိုကိုွေချင်းသင်အမြဲတမ်းမှာစားလို့ရှိရဆိုသင်အဲ့ဒါကိုပဲစာငတ်လိမ့်မယ်အချို့တွေပြောကျွန်တော်ဖခင်မစာငတ်တတ်ဘူးမိစေဘယ်သူမှ
မွေးလာကလေးကနေပြီးတော့အရန်ဆာငတ်ပြီးမွေးလာတယ်ဆိုတာမရှိပါဘူး။ဒါပေမဲ့ကျမခုနကတည်းကပြောတယ်ဆာငတ်ချင်းကကိုယ့်ဘက်ကနေပြုတ်ပြင်ရမှာဖြစ်တယ်။ပြုတ်ပြင်ရမယ်။ဆာငတ်ချင်းမွေးမြူရမယ်။ဆာငတ်ချင်းဘယ်လိုမွေးမြူ။နေ့စဉ်စားသုံးချင်းအပြင်မွေးမြူရမယ်။ကျမ်းစာမှာတော့ဒီလိုပြောတယ်ဂလာတိ6မှာဒီလိုပြောတယ်သင်စိုက်တဲ့အတိုင်းရိတ်ရမယ်။သင်ဘာကိုစိုက်လဲစိုက်တဲ့အရာကိုရိတ်ရမယ်ဖျားတဲ့ခင်နဲ့ပတ်သက်တဲ့အရာတွေကိုဝိညာဉ်ရေးရအရာတွေကိုသင်စိုက်တယ်ဆိုရင်ဝိညာဉ်ရေးရအရာတွေပြန်ပြီးတော့ရိတ်ရမယ်ဝိညာဉ်ရေးရမှာသင်ပို့ပြီးတော့စာငတ်လာလိမ့်မယ်ဟာလေလုယာဒါပေမဲ့သင်ဖျားနဲ့စိုက်တဲ့အရာတွေကိုမစိုက်ဘူးဖျားတဲ့ခင်ကိုမရှာဘူးဆိုရင်တော့ကျမတို့ဟာဇာတိအရာတွေပဲပြန်ရိတ်ရမှာဖြစ်တယ်အဲ့တော့ကျမတို့ဇာတိအရာမရိတ်ချင်ဘူးဆိုဝိညာဉ်ရေးရအရာတွေကိုစိုက်ပါလူတယောက်ကတဲ့အချင်းဖြစ်ဖို့ရန်အတွက်တဲ့အရာတစ်ခု21ရက်လုပ်ဖို့ရန်အတွက်လိုတယ်တဲ့21ရက်တင်ကူလို့လို့စေဖယောင်းမစားငတ်ဘူးလားကျန်စာဖတ်ချင်းစိတ်မရှိဘူးကျမတို့ရဲ့ဝိညာဉ်ရေးရမှာလေကြဆင်းလားမကြဆင်းလားဆိုတာကအချားရံနဲ့တိုင်ရတာမဟုတ်မွေးရစေဝါသုံးမှတင်ရကြဆင်းတာမဟုတ်ဘူးမိမနဲ့ဖောက်ပြမီနေမှဝိညာဉ်ရေးရကြဆင်းတာမဟုတ်အဲ့လိုပြောလို့အဲ့ဒါကြဆင်းတာမဟုတ်ဘူးလို့ဆိုလို့ကျတော့မဟုတ်အဲ့ဒါလုံးမှပဲကြဆင်းတာမဟုတ်အချို့ခရီးရနေမိမနဲ့လည်းမမားဘူးဖောက်ပြန်တာလည်းမရှိဘူးစစ်လေးလည်းမတော့အရက်လည်းမတော့ဒါပေမဲ့ဖယောင်းမစားငတ်ဘူးအဲ့ဒါဝိညာဉ်ရေးရကြဆင်းတာပဲဖြစ်တယ်ဝိညာဉ်ရကြဆင်းနေဆိုဖျောက်မဆာငတ်ချင်းဖြစ်တယ်ဝိညာဉ်ရကြဆင်းနေဆိုနှုတ်ကပတ်တော့မဖက်ချင်တော့စုမတောင်းချင်တော့ဖျားမျက်မှောက်တော့မှမနေချင်တော့ဖျားမျက်မှောက်တော့နေရတာဟိုရားတလို့လို့ဒီကကုတ်တလို့လို့ကျန်းစာဖမ်းမယ်ဆိုဟာစုတော့မယ်ဆိုအိပ်ပျော်သွားတယ်လာရင်ငိုက်သွားခတ်လေးပင်မန်းလို့အိပ်ငိုက်တာဘာမှမဖြစ်ပါโอเคတခါတလေပင်မန်းနဲ့အတွက်ကြောင့်မလို့တော့ကျွန်တော်တို့ body ကလုံးဝ shut down ဖြစ်သွားတယ်ဘလောက်ပဲသင်နေရယူခြင်းပေမဲ့ hallelujah karabara ဖြစ်သွားတဲ့အချိန်မျိုးတွေရှိတတ်တယ်โอเคကျွန်တော်တို့ညလုံးပေါက်ဆူတောင်းနေနေဒီမှာဆိုရင်တော့ကျွန်မကိုယ်တိုင်လည်းတခါလေဖြစ်တယ်ပြီးတော့အချို့လူတွေလည်းကျွန်မမြင်တဲ့အခါပါလဲဖြစ်မျက်မှောက်တော်တွေမှာသူတို့နေခြင်းသေးတာပါ Jesus တော့ချီးမွမ်းစရာဖြစ်တယ် body shut down ဖြစ်သွားတာပြောတာမဟုတ်ဘလို့မှဖခင်မျက်မှောက်တော်မှာနေရမယူခြင်းတာစိတ်မဝင်စားတာအဲ့ဒါပါလေဝိညာဉ်ရေးကြဆင်းခြင်းပဲဖြစ်တယ်အဲ့တော့ကျမတို့ကအဲ့လိုမျိုးဖြစ်နေတယ်ဆိုရင်ကျမတို့ပြန်ပြီးစာငတ်ဖို့ရန်အတွက်အလေးချင်းပြန်လို့ရစာငတ်ချင်းဆိုကိုယ့်ဘက်ကနေမွေးမြူရတာဖြစ်တယ်ဆူတောင်းယုံနဲ့မရပြောပါအောင်ဆူတောင်းယုံနဲ့မရကိုယ့်ဘက်ကနေနေ့စဉ်ပြန်လဲမွေးမြူရမယ်ပြန်လဲပြီးတိဆောက်ရမယ်ပြုစုရမယ်အရာတစ်ခုဖြစ်တယ်21ရက်သင်ပြန်ပြီးတော့နေ့တိုင်းမှာစမ်းစာမှန်မှန်ဖတ်ကြည့်ပါမဖတ်ချင်ဘူးဒါပေမဲ့လေငါဒီနေ့မှာခန်းကြီးတစ်ခန်းကပြီးအောင်ဖတ်မယ်ဆုံးဖြတ်ချက်နဲ့ဖတ်ပါနှစ်တစ်ခန်းနဲ့နှစ်ခန်းကဖတ်မယ်တဖြည်းဖြည်းနဲ့သင်ဖတ်လာတဲ့အခါမှာ21ရက်ဆိုရင်သင်လေမဖတ်ချင်ဘူးဆိုရင်တော့သင်ဖတ်ကိုဖတ်လိုက်မယ်သင်ကျန်းစာဖတ်တဲ့ဇပွဲကိုအော်တိုမက်တစ်သင်ရောက်သွားလိမ့်မယ်သင်ဆူတောင်းခြင်းဆိုတာသင်အတွက်လွယ်လေအရာတစ်ခုဖြစ်လာလိမ့်မယ်အာမင်ဒါမဲ့တဲ့အဲ့ဒီအချိန်မှာအချားအလုတ်ချင်နေဆိုရင်တီးခံလိုက်ပါပြောမှတီးခံခြင်းလိုတယ်ဟာလေလုယာဆာငတ်ချင်းတီးစားဖို့တော့ဘာလို့လဲတီးခံခြင်းလိုတယ်ဒါမဲ့ self control ဆိုအရင်အရေးကြီးရယ် self control လို့ပြောလို့ရအဲ့ဒီအချိန်မှာသင်ဟာရုပ်ရှင်ကြည့်ခြင်းနဲ့ the make self control ဟာလားငါနှုတ်ကပတ်တော်ငါချိန်ပေးမယ်21ရက်သင်တော့လုပ်ကြည့်ပါရဒါကျမတို့ရဲ့ brain ရဲ့နော်ဖျားတိဆောက်ထားတဲ့ wiring လုပ်ထားတဲ့ပုံစံဖြစ်တယ်အောစရာသိကောင်းတယ်ဖျားတကယ်ကျမတို့ကိုပြန်လည်ပြီးတော့ကျမတို့စာငတ်မှုနဲ့ဖျားကိုရှာဖွေခြင်းကိုပြန်လည်ပြီးတော့တိဆောက်စေခြင်းတယ် hallelujah ညီကောင်မောင်မတို့စိုက်တဲ့အတိုင်းရိတ်ရမှာဖြစ်တယ်ပြောပါဦးအစိုက်တဲ့အတိုင်းရိတ်ရမယ်အာမယောနဲ့စိတ်မပြတ်နဲ့အချိန်တန်ရိတ်ရမယ် hallelujah သင်စိုက်တဲ့မမှန်ဝိညာဉ်ရနဲ့ပတ်သက်တဲ့အရာတွေသင်စိုက်တယ်ဆိုရင်တဲ့ရဲ့အခြေအနေမှာဝိညာဉ်ရေးရနဲ့ဆိုင်တဲ့ဖျားနဲ့ပတ်သက်ပြီးတော့စာငတ်မှုတောက်လောင်မှုတွေပြန်လည်ပြီးတော့သင်ရိတ်သိမ်းရမှာဖြစ်တယ်။ hallelujah အဲ့တော့ချို့တွေကဖျားတကယ်မျက်မှောက်တော့ကျွန်တော်ကျမဘာကြောင့်ဘို့လို့ဆုံးရှုံးတာလဲဒီလောက်ကောင်းတဲ့ဖျားရဲ့မျက်မှောက်တော့ဒီလောက်ထိကောင်းမြတ်တဲ့ဖျားတကယ်ကြီးမြတ်တဲ့မျက်မှောက်တော့ဘာကြောင့်ဘို့လို့ဆုံးရှုံးတာလဲကျွန်မပြောပြချင်တယ်ညီကောင်မောင်တို့ကျမတို့အသက်တာမှာကျမတို့တတ်မိုးမထားတဲ့အရာတိုင်းဟာကျမတို့ဆုံးရှုံးရမှာဘလောက်ပဲကျမတို့အတွက်ဖြစ်ပါစေဘလောက်ပဲကျမတို့အတွက်ကောင်းပါစေကျမတို့တန်ဖိုးမထားရင်ဆုံးရှုံးလိမ့်မိသားစုဆိုတာဖခင်ကျမတို့ကိုပေးတဲ့ကောင်းတဲ့လက်ဆောင်ဖြစ်တယ်အကောင်းဆုံးဖြစ်တယ်တန်ဖိုးကြီးတယ်ဒါပေမဲ့ချို့လူတွေတန်ဖိုးမထားကိုအိမ်ထောင်ဖက်ကိုဖောက်ပြန်နေနောက်အိမ်ထောင်တွေထားပြီးတော့တော့သားသမီးတွေပြစ်ပြီးတော့သွားနေတယ်အမှုမထောက်ဖခင်ကတော့အကောင်းဆုံးသူ့ကိုပေးတာပဲ
ဖရာတို့သူ့ကိုအကောင်းဆုံးရည်ရွယ်တာပဲဒါပေမဲ့သူကတံမိုးမထောင်းတံမိုးမထားတဲ့အတွက်နောက်နှစ်20လောက်လဲနေရောတယောက်သေးဖြစ်သွားတယ်ကြည်ပဲလူလဲသူ့ရဲ့နားမှမရှိပရိညင်ဖွဲ့ထားတဲ့လူလဲမရှိကျန်တာယောဂါပဲကျန်တာဘာဖြစ်သွားတာလဲတံမိုးမထားခဲ့တဲ့အတွက်ကြောင့်အချို့လူတွေဖရာကသူတို့ကိုဉာဏ်ပညာတွေပေးတယ်စုကျေးစုတွေပေးတယ်ဘာလို့လို့သူကအရန်တော်တယ်တတ်တယ်ဒါပေမဲ့တမိုးမထားဘူးအဲ့ဒါအချိန်နေဖြုံးပြီးတော့ဟလာမူရစေးတွေနဲ့အချိန်ဖြုံးနေလူရှိတယ်လောကအရာတွေနဲ့အချိန်ဖြုံးပြီးတော့တမိုးရှိရှိကိုယ့်အချိန်ကိုအသုံးပြုတွန်းခါရဲကိုယ့်ကိုတိုးတက်အောင်မလုပ်အဲ့တော့ဘာဖြစ်သွားလဲနောက်10နှစ်လောက်လဲနေရောသူ့အရေးချင်းတွေကဘာမှမဟုတ်တော့သူ့ထက်ပိုတော်တဲ့လူတွေအများကြီးပေါ်လာအခွင့်အရေးတွေအကုန်လုံးသူများတွေယူသွားတယ်အဲ့ဒီခါကျတော့မှအလုပ်လက်မဲ့ဖြစ်ပြီးအလုပ်တွေလိုက်ရှာဟာအလုပ်ပြရစီဖယားတကယ်အခွင့်အရေးမပေးတာလားမဟုတ်ဘူးဖယားကောင်းကြီးမပေးတာလားမဟုတ်ဘူးဖယားအကောင်းဆုံးကောင်းကြီးပေးတယ်အခွင့်အရေးတွေဖယားပြင်ဆင်ပေးတယ်ဉာဏ်ပညာတွေဖယားပေးတယ်စုကျေးစုတွေပေးတယ်ဒါပေမဲ့သူ့ဟာသူတန်ဖိုးမထားတဲ့အတွက်အင်္ဂလိပ်လိုဆိုတော့ဒီလိုခေါ်တယ် advantage ယူတယ်လို့ခေါ်တယ်အခွင့်အရေးယူလွန်းတဲ့အတွက်ကိုယ့်ရဲ့ဖယားပေးလိုက်တဲ့အခွင့်အရေးကောင်းကောင်းအသုံးမပြုဘဲနဲ့တန်ဖိုးမထားတဲ့အတွက်ဆုံးရှုံးရအချို့တွေဖယားတကယ်အမှုဆောင်ခွင့်ပေးတယ်ဖယားဘိတ်သိတယ်ဖယားချင်းမြောက်တယ်ဒါမဲ့လဲအတမိုးမထောက်ငွေကြေးကိစ္စတွေနဲ့မှားယွင်းမိမယောက်ျားကိစ္စတွေထဲမှာလဲကြအမှုတော်ဆောင်ကောင်းကောင်းမဆောင်စူးစမ်းပြီးတော့မဆောင်စုလဲမတောင်းချင်းဖြစ်တယ်လို့ပဲလို့နောက်နှစ်20လောက်နေတဲ့အခါမှာဖယားရဲ့အခွင့်အရေးသူဆုံးရှုံးသွားတယ်ဒီဖယားမျက်မှောက်တော့လည်းဒီတိုင်းပဲဖြစ်တယ်It is for us. အဲ့ဒါကျမတို့အတွက်ပေးတာ။ကြီးမားတဲ့ခွင့်ရဖြစ်တယ်။ကျမတို့နဲ့အတူတူသူရှိချင်တာ။အဲ့ဒါသူ့ရဲ့ကဘာဦးရဲ့အလိုတော်။အဲ့ဒီအတွက်ယေရှုကိုကျမတို့ကိုပေးတဲ့အထိသူလမ်းဖောက်ပေးခဲ့တာ။နေ့တိုင်းမှလည်းကျမတို့ကိုသူ့ရဲ့နှုတ်ကပတ်တော်အပြင်ခေါ်နေတယ်။ Come to me. ငါစီကိုလာပါ။ Search me. You will find me. Call me. I will answer you. ငါ့ကိုခေါ်ပါ။ငါထူးမယ်။နေ့တိုင်းမှာကျမတို့သူဟာသူ့ရဲ့မျက်မှောက်တော်ရဲ့ welcome လုပ်တယ်။ဒါမှမဟုတ်ကျမတို့တံပိုးမထားဘူးဆိုရင်ကျမတို့အဲ့မျက်မှောက်တော်ဥပိ္ပခပြုမယ်မရှာဘူးအလိုလိုကျွန်တော်စီရောက်လာရင်တော့လည်းရောက်လာပေါ့မရောက်လာရင်တော့လည်းအဲကျွန်တော်လည်းဗာတက်နိုင်မှာလေ No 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 မဟုတ်ဘူးရှာမှာကျမတို့တာဝန်ဖြစ်တယ်စာငတ်မှာကျမတို့တာဝန်ဖြစ်တယ်သူစီကိုချင်းကရမှာပထမခြေလမ်းကျမတို့လှမ်းရမယ် Hallelujah အမေဟဲ့လို့မလို့ပဲနေကျမတို့အခွင့်အရေးကိုတန်မိုးမထားဘူးဆိုရင်တော့ကျမတို့အတွက်အဲ့ဒီအရာဟာကျမတို့ဘဝအတ္တတာတွေမှာမြင်တွေ့ခံစားရမှာမဟုတ်ဘာကြောင့်အချို့လူတွေဟာမျက်မှောက်တော်သူများထပ်ပို့ပြီးတော့ခံစားရတာလဲဘာကြောင့်သူတို့ဟာဖခင်ရဲ့မျက်မှောက်တော်နဲ့နီးကပ်တာလဲဘာကြောင့်သူတို့ဟာဖခင်ရဲ့ဖွင့်ပြခြင်းတွေသူတို့အတ္တတာတွေမှာအမြဲတမ်းရှိတယ်ဘာကြောင့်သူတို့နှုတ်ကပတ်တော်ဆံခဲ့တယ်ဘာကြောင့်သူတို့အမြဲတမ်းဆူတောင်းကြတဲ့အတ္တတာနဲ့တွေ့တာဘာကြောင့်သူတို့ဖခင်အမြဲတမ်းရှာပြီးဖခင်ရဲ့တငယ်ချင်းလို့ခေါ်ခြင်းခံရကျမမိတ်ဆွေတို့မျက်မှောက်တော်ရဲ့အကျိုးကျေးဇူးကိုပြောမယ်ဆိုရင်ဒီညကုံမှာမဟုတ်ဘူး။အဲဒါကြောင့်ကျမအများကြီးမပြောတော့ဘူး။မျက်မှောက်တော်ဟာအကျိုးကျေးဇူးအရင်ကြီးရဲ့အနာရောဂါငြိမ်းချင်းဖြစ်တယ်၊ငြိမ်သက်ခြင်းကိုပေးတယ်၊လွတ်မြောက်ခြင်းကိုပေးတယ်။မျက်မှောက်တော်တွေမှာရဲရင်ခြင်းတွေရလာတယ်၊ဖယားကင်းတွေတွေ့တဲ့အခါသင်ရင်သက်တာမတူတော့ယူပါယုံနေရလာအများကြီးရှိတယ်။ကျမတို့ရေနေပတ်သက် study လုပ်မယ်ဆိုလို့ရှိရင်ကျမတို့တစ်ပတ်လုံး study လုပ်တယ်ကျမ်းစာကျောင်းတွေမှာ Glory of God ဖယားရဲ့ဘုန်းတော်နဲ့ပတ်သက်နည်းနည်းစရာအံ့ဩပွေအရင်ကောင်းတယ်It is for you. အသင်းတော့ဖြစ်တယ်. But it comes with a price. အဲ့ဒါအဖိုးခါနဲ့အတူလာတယ်။အလကားရမှာတော့မဟုတ်။အလကားဖျားပေးတာပါ။ဒါပေမဲ့ကျမတို့ဘက်ကနေစာငတ်ချင်းနဲ့ရှာဖွေဖို့တော့လိုအပ်တယ်။အဖိုးမပေးဘဲနဲ့လာဝယ်ပါလို့ပြောတယ်။ဟာအောစရာကောင်းတယ်အဲ့ဒီစကားကြီးက။ပတ်စံလည်းမပေးရအောင်ဒါပေမဲ့လည်းဝယ်ရမယ်တဲ့။ပြောပါအဖိုးမပေးဘဲနဲ့ဝယ်ရမယ်။အဖိုးကတော့ယေရှုပေးတာ။အမေကျမတို့ဘက်ကဝယ်ရအောင်မယ်။ဖို့ခါရှိအာမင်အမျက်မောက်တော်ထဲကျမတို့ဘုရားခင်ခေါ်နေတယ်ဒါမဲ့ तू ဟာ तू ကိုလိုအပ်တယ်လို့ပြောတာလိုချင်တယ် तू အတိမတ်ပြတာလိုချင်တယ် तू ဂုံပြတာလိုချင်တယ် तू ရှာတာ तू လိုချင်တယ် तू ချစ်တာ तू လိုချင်တယ်ဒီနေ့အဲ့မျက်မောက်တော် tangible presence ဘုရားခင်ထင်ရှားတဲ့မျက်မောက်တော်ကျမတို့နဲ့အတူသွားပါစေ။ hallelujah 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 ။အာမင်ဒီနေ့မှာကျမအတူတကွာဆုတောင်းစီခြင်းနဲ့ထုံမျက်မှောက်တော်ကျမတို့ကိုးကွယ်ရင်းနဲ့ဖိတ်ခေါ်ရ
ထိုမျက်မှောက်တော်ထဲမှာဖယောင်းပြောစီခြင်းနဲ့ကိုရောကျွန်တော်ကျမကိုရောဒီနေ့ဆက်ပြီးရှာမယ်ကိုရောရှာတဲ့သူတွေအတွေ့ခံမယ်လို့ကိုရောပြောတဲ့အတိုင်းကိုရောကျွန်တော်ကိုအတွေ့ခံပါကိုရောမျက်မှောက်တော်ကျွန်တော်ကျမချစ်တယ်